新马古克瑞文看机制ပြာဒခင်သားတော်ယေရှုခရစ်၏ဧဝံဂေလိတရား၏အစကိုဆိုပြန်အနာဂတ်ကျမ်းစာ၌လာသည်ကားကြည့်ရှုလော့တင်သွားရလမ်းကိုပြင်ရသောငါ၏တမန်ကိုသင်ရှိ၌ငါစေလွတ်၏တော၌ဟစ်ကြော်သောသူ၏အသံမှာသာရဖျားကြွတော်မူရလမ်းကိုပြင်ကြလော့လမ်းခီးတော်ကိုဖြောင့်စေကြလော့ဟုလာသည်နှင့်အညီယောဟန်သည်တော၌ဗတ္တိဇံကိုပေးလျက်အပြစ်လွတ်ခြင်းအဖို့အလုံးငါနောင်တနှင့်ဆက်ဆိုင်သောဗတ္တိဇံတရားကိုဟောလျက်ပေါ်ထွန်း၏ယေရုရှလင်မြို့သားများမှစ၍ယူဒပြည်သူပြည်သားအပေါင်းတို့သည်ယောဟန်ထံသို့ထွက်သွား၍မိမိတို့အပြစ်များကိုဖော်ပြလျက်ယော်ဒန်မြစ်၌ဗတ္တိဇံကိုခံကြ၏ယောဟန်သည်ကလအုပ်အမွှေးနှင့်ရက်သောအဝတ်ကိုဝတ်လျက်ခါး၌တရေခပန်းကိုစီးလျက်ကျိုင်းကောင်နှင့်တော၌ဖြစ်သောပြားရည်ကိုစားလျက်နေ၏ဟောချက်စကားဟူမူကားငါထက်တက်ဆွမ်းနိုင်သောသူသည်ငါနောက်ကြွလာ၏ထိုသူ၏ခြေနှင်းတော်ကျိုးကိုမျှငုံ၍ဖြည့်ခြင်းကငါမထိုက်ငါသည်တင်တို့အားရေ၌ဗတ္တိဇံကိုပေး၏ထိုသူသည်တန့်ရှင်းသောဝိညာဉ်တော်၌တင်တို့ကိုဗတ္တိဇံပေးမည်ဟုဟောသည်ထိုအခါယေရှုသည်ဂါလိလဲပြည်နာဇရက်မြို့မှကြွလာ၍ယောဟန်လည်းဖြင့်ယော်ဒန်မြစ်၌ဗတ္တိဇံကိုခံတော်မူ၏ယေမဘောထစဉ်တွင်ကောင်းကင်ကွဲ၍ဝိညာဉ်တော်သည်ဂျိုးငှက်ကဲ့သို့ကိုရောပေါ်၌ဆင်းသက်တော်မူသည်ကိုမြင်ရ၍သင်ကငါနှစ်သက်မြတ်နိုးရာငါ၏ချစ်သားပေသည်ဟုကောင်းကင်ကအတန်တော်ဖြစ်လေ၏ထိုခဏချင်းတွင်ဝိညာဉ်တော်သည်ယေရှုကိုတောသို့သွားစေတော်မူ၏အရက်40ပတ်လုံးထိုတော၌နေ၍စာတန်ဤစုံစမ်းသွေးဆောင်ခြင်းကိုခံတော်မူ၏တားရဲတို့နှင့်အတူရှိတော်မူ၏ကောင်းကင်တမန်တို့သည်လည်းလှုပ်ကြွေးကြ၏ယောဟန်သည်ထောင်ထဲသို့ရောက်သည့်နောက်ယေရှုသည်ဂါလိလဲပြည်သို့ကြွတော်မူလျင်အချိန်ပြည့်စုံပြီးဘုရားသခင်၏နိုင်ငံတော်သည်တည်လူနေပြီးနောင်တရကြလော့ဧဝံဂေလိတရားကိုယုံကြည်ကြလော့ဟုသောဖျားသခင်၏နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောတော်မူ၏ဂါလိလဲအိုင်နာမှကြွတော်မူစဉ်ရှိမုန်နှင့်အန်ဒရေညီကိုနှစ်ယောက်သည်တံငါဖြည့်၍အိုင်တွင်ပိုက်ကွန်ဖြန့်ချသည်ကိုမြင်တော်မူလျင်ထိုသူတို့အားငါးနောက်သို့လိုက်ကြလော့သင်တို့သည်လူကိုမျှသောတံငါဖြစ်စေခြင်းကငါပြုမည်ဟုအမိန့်တော်ရှိသောထိုသူတို့သည်ချက်ချင်းပိုက်ကွန်ကိုစွန့်ပစ်၍နောက်တော်သို့လိုက်ကြ၏ထိုမှအနေငယ်လွန်ပြန်လျင်ဇေဗေဒဲ၏သားယာကုပ်နှင့်ယောဟန်ညီကိုနှစ်ယောက်တို့သည်လေပေါ်မှာပိုက်ကွန်ပြင်းနေသည်ကိုမြင်၍ချက်ချင်းခေါ်တော်မူ၏ထိုသူတို့သည်လည်းလေပေါ်မှာရှိသောသူငါတို့နှင့်တကွအဘဇေဘေဒဲကိုစွန့်ပစ်၍နောက်တော်သို့လိုက်ကြ၏ကပေရနောင်မြို့သို့သွားကြလျင်ဥပုံနှိမ့်၌ကိုတော်သည်ချက်ချင်းတရားစရတ်သို့ဝင်၍ဆုံးမဩဝါဒပေးတော်မူ၏ပရိသတ်တို့သည်လည်းဆုံးမဩဝါဒပေးတော်မူခြင်းကိုအလွန်အံ့ဩကြ၏အကြောင်းမူကားကျမ်းပြုစရာဤသူမဟုတ်အစိုးရသောသူဤသူဆုံးမဩဝါဒပေးတော်မူ၏ထိုသူတို့ဤတရားစရတ်၌ညဉ့်ညူးသောနတ်ဆွဲသောသူရှိ၍ဩနာဇရက်မြို့သားယေရှုကိုရောသည်အကျွန်ုပ်တို့နှင့်အဘယ်သို့ဆိုင်သနည်းအကျွန်ုပ်တို့ကိုဖျက်ဆီးခြင်းကလာသလောကိုရောသည်အဘယ်သူဖြစ်သည်ကိုအကျွန်ုပ်သိပါ၏ဘုရားသခင်တန့်ရှင်းတော်မူသောသူဖြစ်ပါသည်ဟုဖြစ်ကြော်လေ၏ယေရှုကလည်းတိတ်ဆိတ်စွာနေလော့ထိုသူဤအထက်ကထွက်သွားလော့ဟုဆုံးမတော်မူလျှင်ညဉ့်ညူးသောနတ်သည်ထိုသူကိုတောက်မာစေပြီးမှကြီးသောအတန်နှင့်ဩဟစ်၍ထွက်သွား၏လူပေါင်းတို့သည်မိမောတွေ့ဝေ၍ဤမှုသည်အဘယ်သို့နည်းဤဆုံးမခြင်းအသစ်သည်အဘယ်သို့နည်းညဉ့်ညူးသောနတ်တို့ကိုပင်အာနာနှင့်မှားထား၍သူတို့သည်နားထောင်ကြသည်တကားဟုအချင်းချင်းမေးမြန်းပြောဆိုကြ၏တည်င်းတော်သည်လည်းဂါလိလဲပြည်အရရတ်တို့၌ချက်ချင်းနှံ့ပြားကြော်စောလေ၏တရားစရမှထွက်ကြလျင်ရှိမုန်အိန္ဒြေတို့အိမ်တို့ယာကုပ်ယောဟန်နှင့်တကွချက်ချင်းသွားကြ၏ရှိမုန်၏ယောက်ခမသည်ဖျားနာဆွဲ၍တုံးလုံးနေသည့်အကြောင်းကိုအလျင်မြန်လျှောက်ကြ၏ကိုရော်သည်လာ၍ထိုမိမ၏လက်ကိုကင်လျက်ခြိကြွတော်မူသည့်ခဏချင်းတွင်သူသည်အဖျားပြောက်၍ဧည့်သည်ဝတ်ကိုပြုလေ၏နေဝင်၍ညအချိန်ရောက်လျင်မကြမ်းမမာသောသူနှင့်နတ်ဆိုးဆွဲသောသူရှိသမျှတို့ကိုအထံတော်သို့ဆောင်ခဲ့၍တစ်မြို့လုံးသည်တကားနာမှစုဝေးလျက်ရှိကြ၏အထူးထူးအပြပြသောအနာဆွဲသောသူများတို့ကိုတက်တာစေတော်မူ၏နတ်ဆိုးများတို့ကိုလည်းနှင်ထုတ်တော်မူ၏နတ်ဆိုးတို့သည်ကိုယ်တော်ကိုသိကြသောကြောင့်စကားတခွန်းကိုမျှပြောစေခြင်းကအခွင့်ပေးတော်မူမူနနေ့ချင်းမိုးမလင်းမီကိုတော်သည်ထပြီးလျင်တောအရက်သို့ထွက်ကြွ၍ဆုတောင်းတော်မူ၏ရှိမုန်နှင့်သူ၏အပေါင်းဖော်တို့သည်လိုက်၍ရှာကြသောကိုတော်ကိုတွေ့လျင်လူပေါင်းတို့သည်ကိုတော်ကိုရှာကြပါသည်ဟုလျှောက်ဆို၏ကိုတော်ကလည်းငါသည်နီးစပ်သောမြို့ရွာတို့၌တရားဟောခြင်းကသွားကြကုန်အံ့ထိုသို့အလို့ငါကြွလာပြီဟုမိန့်တော်မူ၍ဂါလိလဲပြည်အရရက်
တရားစီရတို့၌တရားဟောလျက်နတ်ဆိုးတို့ကိုနှင်ထုတ်လျက်နေတော်မူ၏။နူနာဆွဲသောသူတယောက်သည်အထံတော်သို့လာ၍ဒူးထောက်လျက်ကိုတော်အလိုရှိလျင်ကျွန်းတော်ကိုတန့်ရှင်းစေနိုင်တော်မူသည်ဟုတောင်းပန်လေ၏။ယေရှုသည်တနာသောစိတ်ရှိသဖြင့်လက်တော်ကိုဆန့်၍ထိုသူကိုတို့လျက်ငါအလိုရှိ၏တန့်ရှင်းခြင်းသို့ရောက်စေဟုမိန့်တော်မူ၏။ထိုသို့မိန့်တော်မူသည့်ခဏချင်းတွင်နူနာပြောက်၍တန့်ရှင်းခြင်းသို့ရောက်လေ၏။ယေရှုကလည်းတင်တတိပြုအဘယ်သူအားစကားတခွန်းကုန်မျှမပြောနှင့်ယိဘရဟိတ်ထံသို့သွား၍ကိုကိုပြလော့သူတို့ဘာ၌တက်သေးဖြစ်စေခြင်းငှာတန့်ရှင်းခြင်းသို့ရောက်သည့်အတွက်မောရှေစီရင်မှားထားသောပူဇော်တက္ကာကိုဆက်လော့ဟုမြစ်တား၍ချက်ချင်းလွှတ်လိုက်တော်မူ၏ထိုသူသည်ထွက်သွား၍စကားများသောအားဖြင့်ထိုအကြောင်းကိုအနှံ့ပြကြော်စောစေ၏ထိုကြောင့်ကိုရော်သည်နောက်တဖန်မြို့ထဲသို့ထင်ရှားစွာမဝင်ရဘဲမြို့ပြင်တောအရ၌သာနေတော်မူ၍အရရတို့မှအထံတော်သို့ရောက်လာကြ၏ခန်းကြီး1နောက်တနေ့တိုင်းကိုရော်ဒီကပရီနောင်မြို့သို့ဝင်ပြန်၍အိမ်၌ရှိတော်မူသည်ကိုကြားကြလျင်တကားပြင်းသားမှနေစရာမရှိနိုင်အောင်လူများတို့သည်အလျင်မြန်စုဝေးကြသည်ဖြစ်၍သူတို့အားတရားဟောတော်မူ၏ထိုအခါလက်ခြေသေးသောသူတစ်ယောက်ကိုလူလေးယောက်တို့သည်ထမ်း၍အထံတော်သို့ဆောင်ခဲ့ကြ၏လူစုဝေးလျက်ရှိသောကြောင့်ကိုရော်ရင်တို့မချင်းကပ်နိုင်သဖြင့်ကိုရော်ရှိရာအပေါ်မှာအမိုးကိုဖောက်ထွင်းပြီးမှလူနာနှင့်တကွအိယာကဒင်ကိုလျှော့ချကြ၏ယေရှုသည်ထိုသူတို့၏ယုံကြည်ခြင်းကိုမြင်လျင်လက်ချေသေးသောသူအားငါသာသင်၏အပြစ်ကိုလွတ်စေပြီဟုမိန့်တော်မူ၏ထိုရ၌ထိုင်နေသောကျမ်းပြုဆရာအချို့တို့ကဤသူသည်ဘုရားကိုလွန်ကျူး၍အဘဲကြောင့်ဤသို့ပြောရသည်နိဘုရားသခင်မှတပါအဘယ်သူသည်အပြစ်ကိုလွတ်နိုင်သည်နိဟုစိတ်ထဲမှထင်မှတ်ကြ၏သူတို့စိတ်ထဲမှထိုသို့ထင်မှတ်ခြင်းရှိသည်ကိုယေရှုသည်မိမိညံအားဖြင့်ချက်ချင်းသိတော်မူလျှင်သင်တို့စိတ်ထဲမှအဘယ်ကြောင့်ဤသို့ထင်မှတ်ကြသည်နိလက်ခြေသေးသောသူအားအဘယ်စကားကိုသာ၍ပြောလွယ်သည်နိသင်အပြစ်ကိုလွတ်စေပြီဟုပြောလွယ်သလားသင်ထလော့ကိုအိယာကိုဆောင်၍လှမ်းသွားလော့ဟုပြောလွယ်သလားလူသားသည်မြေကြီးပေါ်မှအပြစ်လွတ်ပိုင်သည်ကိုသင်တို့သိစေခြင်းကထလော့ကိုအိယာကိုဆောင်၍ကိုအိမ်တို့သွားလော့ဟုသင်အားငါဆိုသည်ဟုလက်ချေသေးသောသူအားမိန့်တော်မူ၏ထိုသူသည်လည်းချက်ချင်းထ၍အိယာကိုဆောင်လျက်လူပေါင်းတို့ရှေ့မှထွက်သွား၏ထိုလူပေါင်းတို့သည်မိမောတွေ့ဝေခြင်းရှိ၍ဤကဲ့သို့တခါမှမမြင်စဘူးဟုပြောဆို၍ဘုရားသခင်ဂုံတော်ကိုချီးမွမ်းကြ၏နောက်တစ်ဖန်အိုင်နာသို့ကြွတော်မူ၍လူအစုဝေးအပေါင်းတို့သည်အထံတော်သို့လာကြလျင်သူတို့အားဆုံးမဩဝါဒပေးတော်မူ၏လမ်း၌ကြွတော်မူစဉ်အာလဖဲဤသားလေဝိသည်အခွန်ခံရာတဲ၌ထိုင်နေသည်ကိုမြင်တော်ငါနောက်သို့လိုက်လော့ဟုမိန့်တော်မူ၏ထိုသူလည်းထ၍နောက်တော်သို့လိုက်လေ၏ထိုနောက်မှသူ၏အိမ်တွင်ဇပွဲ၌လျှောင်းတော်မူစဉ်အခွန်ခံသောသူများနှင့်စိုးသောသူများတို့သည်ကိုရောမဆသောတပည့်တော်တို့နှင့်တကွဇပွဲ၌လျှောင်းကြ၏ထိုသူအများတို့သည်နောက်တော်သို့လိုက်ကြ၏ထိုသူအခွန်ခံသောသူသိုးသောသူတို့နှင့်အတူစားတော်မူသည်ကိုကျမ်းပြုဆရာဖာရိရှဲတို့သည်မြင်လျင်ဤသူသည်အခွန်ခံသောသူသိုးသောသူတို့နှင့်အတူအဘဲကြောင့်စားတော်သည်နည်းဟုတပည့်တော်တို့အားဆိုကြ၏ယေရှုသည်ကြားတော်မူလျင်ကျမ်းမာသောသူတို့သည်ဆေးသမားကိုအလိုမရှိကြနာသောသူတို့သာလျှင်အလိုရှိကြ၏ဖြောင့်မတ်သောသူတို့ကိုနောင်တသို့ခေါ်ခြင်းကငါလာသည်မဟုတ်သောသောသူတို့ကိုခေါ်ခြင်းကငါလာတည်းဟုမိန့်တော်မူ၏အစာရှောင်တတ်သောယောဟန်ဤတပည့်တို့နှင့်ဖာရိရှဲတို့သည်လာ၍ယောဟန်ဤတပည့်တို့နှင့်ဖာရိရှဲတို့သည်အစာရှောင်ကြသည်ဖြစ်၍အဘဲကြောင့်ကိုရော်ဤတပည့်တို့သည်အစာမရှောင်ဘဲနေကြပါသည်ဟုပြောကြ၏ယေရှုကလည်းမင်္ဂလာဆောင်လူလင်သည်မိမိပေါင်းဖော်တို့နှင့်အတူရှိစဉ်အခါသူတို့သည်အစာရှောင်တတ်ကြသလိုရှိစဉ်ကာလဘက်လုံးအစာမရှောင်တတ်ကြမင်္ဂလာဆောင်လူလင်ကိုသူ၏ပေါင်းဖော်တို့နှင့်ခွာ၍ယူသွားသောအချိန်ကာလရောက်လိမ့်မည်ထိုကာလအခါသူတို့သည်အစာရှောင်ကြလိမ့်မည်အဝတ်ဟောင်းကိုအထည်သည့်နှင့်ဖားလိမ့်မည်ထိုသို့ဖားလျင်ဖားသောအထည်သည့်သည်အဝတ်ဟောင်းကိုစား၍အပေါက်ကျဲတတ်၏၎င်းဤဟောင်းသောတရေဘူး၌အသစ်သောစပြည့်ရည်ကိုထည့်လိမ့်မည်ထိုသို့ထည့်လျင်အသစ်သောစပြည့်ရည်သည်တရေဘူးကိုဆုပ်ခွဲသည်ဖြင့်စပြည့်ရည်သည်ယို၍တရေဘူးလည်းပျက်စီးတတ်၏အသစ်သောစပြည့်ရည်ကိုအသစ်သောတရေဘူး၌ထဲရသည်ဟုမိန့်တော်မူ၏။ဥပုံနေ၌ကိုရော်သည်ဂျုံစပားလက်ခွဲတို့ကိုရှောက်ကြွတော်မူလျင်တပည့်တော်တို့သည်စပားအသီးနှံကိုဆွတ်လျက်ခရီးသွားကြ၏။ဖာရိရှဲတို့ကလည်း
ဥပုံနေ၌မပြုတ်အပ်သောအမှုကိုသူတို့သည်ပြုကြပါသည်တကားဟုလျှောက်ကြသောကိုရောကယေဘရဟိမင်းအာပြာသာလက်ထက်၌ဒါဝိဒ်သည်မိမိအဖော်တို့နှင့်တကွစာမွတ်၍မတတ်နိုင်သောအခါယားသခင်အိမ်တော်သို့ဝင်၍ယေဘရဟိတို့မှတပါအဘယ်သူမျှမစားအပ်သောရှိတော်မှုကိုစား၍မိမိအဖော်တို့အားပေးသည့်အကြောင်းကိုသင်တို့သည်တယံတခါမျှမဖတ်ဘူးသလောထိုမှတပါဥပုံနေသည်လူဖို့ဖြစ်၏လူသည်ဥပုံနေဖို့ဖြစ်သည်မဟုတ်တို့ဖြစ်၍လူသားသည်ဥပုံနေကိုပင်အစိုးရသည်ဟုမိန်တော်မူ၏ခန်းကြီး3တရားစရတ်တို့တဖန်ဝင်တော်မူ၍သူစရတ်၌လက်တစ်ဖက်သေးသောသူတယောက်ရှိ၏ဥပုံနေ၌သူ၏ယောဂါကိုငြိမ့်စင်မည်မငြိမ့်စင်မည်ကိုထိုသူတို့သည်ကိုရော၌အပြစ်တင်ခွင့်ကိုရှာ၍ချောင်းကြည့်ကြ၏ကိုရော်ကလည်းအလယ်၌မတ်တပ်နေလောဟုလက်တစ်ဖက်သေးသောသူအားမိန်တော်မူပြီးမှဥပုံနေ၌ကျေးဇူးပြုအပ်သလောသူ့အကျိုးကိုဖျက်ဆီးအပ်သလောအသက်ကိုကယ်အပ်သလောတတ်အပ်သလောဟုပရိသတ်တို့အားမေးတော်မူလျင်ထိုသူတို့သည်တိတ်ဆိတ်စွာနေကြ၏ထိုအခါအမျက်တော်နှင့်သူတို့ကိုပတ်လည်ကြည့်ရှု၍သူတို့စိတ်နှလုံးမိုက်သောကြောင့်ဝမ်းနည်းတော်မူခြင်းရှိလျက်သင်၏လက်ကိုဆန့်လော့ဟုထိုသူအားမိန်တော်မူ၍သူသည်မိမိလက်ကိုဆန့်လျင်ထိုလက်သည်လက်တစ်ဖက်ကဲ့သို့ပဂတိဖြစ်လေ၏ထိုအခါဖာရိရှဲတို့သည်ထွက်၍ကိုရောကိုအဘယ်သို့ဖျက်ဆီးရအံ့နည်းဟုဟေရုတ်တပည့်တို့နှင့်ချက်ချင်းတိုင်ပင်ကြ၏ယေရှုသည်တပည့်တော်တို့နှင့်အတူအိုင်နာသို့ပြောင်းကြွတော်မူ၍ဂါလိလဲပြည်ယေရုရှလင်မြို့မှစသောယူဒပြည်ဣဒုမဲပြည်ယော်ဒန်မြစ်တစ်ဖက်မှလာကြသောလူများအပေါင်းတို့နှင့်တူရုမြို့ဇီးဒုံမြို့ပတ်ဝန်းကျင်အရတ်တို့မှလာကြသောလူများအပေါင်းတို့သည်ပြုတော်မူသည်များကိုကြားလျင်အထံတော်သို့လာကြ၏လူများတို့သည်ကိုရောကိုဝန်းရံ၍မထိခိုက်စေမည်အကြောင်းကိုရောအနီးပါးတွင်လေတစင်းကိုအမျက်ရှိစေခြင်းကတပည့်တော်တို့အားအမိန်တော်ရှိ၏အကြောင်းမူကားလူများတို့အားချမ်းသာပေးတော်မူသောကြောင့်ယောဂဝေဒနာနှိပ်စက်တော်သူရှိသမျှတို့သည်ကိုရောကိုတို့ချင်းကတွန်းကြ၏ညဉ့်ညူသောနတ်တို့သည်လည်းကိုရောကိုမြင်သောအခါပြတ်ဝှက်၍ကိုရောသည်ဖျားသခင်ဤသားတော်ဖြစ်တော်မူသည်ဟုဟစ်ကြော်ကြ၏တရင်တော်ကိုမပွင့်စေမည်အကြောင်းသူတို့အားကြက်တီးစွာပြညတ်တော်မူ၏ထိုအခါကိုရောသည်တောင်ပေါ်သို့တက်၍အလိုတော်ရှိသောသူတို့ကိုခေါ်တော်မူလျင်အထံတော်သို့လာကြ၏ကိုရောနှင့်အတူရှိနေစေခြင်းက၎င်းတရားဟောသောအခွင့်အနာယောဂါတို့ကိုငြိမ့်စေ၍နတ်ဆိုးတို့ကိုနှင်ထုတ်နိုင်သောအခွင့်နှင့်ဆေလွတ်ခြင်းက၎င်းတကြိမ်နှစ်ပါးသောသူသည်ဟုသောပေဒရုအမည်သစ်ကိုပေးတော်မူသောရှိမုန်မိုးဂျိုသားဟုဆိုလိုသောဘောနေရကဲအမည်သစ်ကိုပေးတော်မူသောဇေဘေဒဲဤသားနှစ်ယောက်ယာကုပ်နှင့်ယောဟန်အန်ဒရေဖိလိပ္ပုဘာသောလမဲမတ်သဲသောမအာလဖဲဤသားယာကုပ်တတ်တဲကာနနိတ်လူရှိမုန်ကိုယ်တော်ကိုအနှံသောယူဒရှာကာယုတ်တို့ကိုခန့်ထားတော်မူ၏ထိုသူတို့သည်အိမ်သို့ဝင်ကြလျင်အစာကိုမစားနိုင်သည့်တိုင်အောင်လူများတို့သည်တဖန်စုဝေးကြပြန်၏ကိုတော်၏အဆွေမျိုးတို့သည်ကြားလျင်သူသည်အယူဖြစ်၏ဟုဆို၍ကိုတော်ကိုဖမ်းဆီးခြင်းကထွက်သွားကြ၏ယေရုရှလင်မြို့မှလာသောကျမ်းပြုဆရာတို့ကလည်းသူသည်ဗေလဇေဘူးလဆွဲတော်သူဖြစ်၏နတ်ဆိုးမင်းကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သည်ဟုဆိုကြ၏ကိုတော်သည်သူတို့ကိုခေါ်၍ဥမာကိုဆောင်းတော်မူလျက်စာတန်သည်စာတန်ကိုအဘယ်သို့နှင်ထုတ်နိုင်သနည်းတိုင်းနိုင်ငံသည်မိမိနှင့်မသင့်မတင့်ကွဲပြားလျင်မတည်နိုင်ရာအိမ်သည်လည်းမိမိနှင့်မသင့်မတင့်ကွဲပြားလျင်မတည်နိုင်ရာစာတန်သည်မိမိတစ်ဖက်၌ထား၍မိမိနှင့်မသင့်မတင့်ကွဲပြားလျင်မတည်နိုင်ဘဲဆုံးခြင်းသို့ရောက်လိမ့်မည်သူရဲကိုရှေးဥစွာမချီမနှောင်လျင်သူ၏အိမ်သို့ဝင်၍သူ၏ဥစ္စာကိုဘယ်သူမျှမလုမယူနိုင်သူရဲကိုချီနှောင်ပြီးမှသူ၏အိမ်ကိုလူယူနိုင်၏ငါအမှန်ဆိုသည်ကားပြစ်မှားသောအပြစ်မျိုးမျိုးဘုရားကိုကဲ့ရဲ့သောအပြစ်မျိုးမျိုးရှိသမျှတို့နှင့်လွတ်စေခြင်းအခွင့်ကိုလူသားတို့သည်ရနိုင်ကြ၏တန်ရှင်သောဝိညာဉ်တော်ကိုကဲ့ရဲ့သောသူသည်အပြစ်လွတ်စေခြင်းအခွင့်ကိုအဘယ်ကာလ၌မျှမရနိုင်ကြထာဝရအပြစ်ဒဏ်ကိုခံသောသူဖြစ်ပေ၏ဟုမိန့်တော်မူ၏အဘယ်ကြောင့်ဤသို့မိန့်တော်မူသည်ဟုမူကားကိုရောသည်ညစ်ညူးသောနတ်ဆွဲသောသူဖြစ်သည်ဟုဆိုကြသည်ထိုအခါမေရော်နှင့်ညီတော်တို့သည်လာ၍ပြင်မာရက်နေလျက်စုံတယောက်သောသူကိုကိုရော့ထံသို့ဆေလွတ်၍ခေါ်ကြ၏ခြံရံလျက်ထိုင်သောသူများတို့ကမေရော်နှင့်ညီတော်တို့သည်ကိုရော့ကိုရှာလျက်ပြင်မာရှိကြပါ၏ဟုလျှောက်လျင်ကိုရော့ကငါအမိငါညီကအဘယ်သူနည်းဟုမေးတော်မူ၍ခြံရံလျက်ထိုင်သောသူတို့ကိုပတ်လည်ကြည့်ရှု၍ဤသူတို့သည်
ငါအမိငါညီပေသည်ဖျားသခင်အလိုတော်ကိုဆောင်တော်သူသည်ငါညီငါနှမငါအမိဖြစ်သည်ဟုမိန့်တော်မူ၏ခန်းကြီးလေးနောက်တပံအိုင်နာမှဆုံးမဩဝါဒပေးတော်မူစဉ်တွင်များစွာသောလူပေါင်းတို့သည်အထံတော်၌စုဝေးကြသောကြောင့်အိုင်တွင်လေထဲသို့ဝင်၍ထိုင်တော်မူ၏ပရိသတ်ပေါင်းတို့သည်အိုင်နာကုန်းပေါ်မှနေကြ၏ထို့အခါဥမာစကားအဖြင့်များစွာသောဆုံးမဩဝါဒကိုပေး၍မွဲ့ဆိုတော်မူသည်မှာနားထောင်ကြလော့မျိုးစေ့ကိုကျဲသောသူသည်မျိုးစေ့ကိုကျဲခြင်းကထွက်သွား၏အစေ့ကိုကျဲသည်တွင်အချို့သောအစေ့တို့သည်လမ်း၌ကျသဖြင့်မိုးကောင်းငင်ငှက်တို့သည်လာ၍ကောက်စားကြ၏အချို့သောအစေတို့သည်မြေနှဲ၍ကြောက်ပေါများသောအရ၌ကြသဖြင့်မြေတိမ်သောကြောင့်ချက်ချင်းအပင်ပေါက်တော်လဲနေထွက်သောအခါပူလောင်သည်ဖြစ်၍အမြင့်မဆွဲသောကြောင့်ညှိုးနွမ်းပျက်စီးခြင်းတို့ရောက်ကြ၏အချို့သောအစေတို့သည်စူးပင်တို့တွင်ကြသဖြင့်စူးပင်တို့သည်ကြီးပွား၍ညှင်းဆဲသောကြောင့်အသီးမသီးကြအချို့သောအစေတို့သည်ကောင်းသောမြေ၌ကြသဖြင့်အပင်ပေါက်၍ကြီးပွားလျက်အဆ30အဆ60အစတရာပွားများ၍အသီးသီးကြ၏ကြားစရာနားရှိတော်သူမည်သည်ကားကြားပါစေဟုမိန့်တော်မူ၏စိတ်ကြွယ်ရာအရ၌ရှိတော်မူသောအခါတကြိမ်နှစ်ပါးသောသူတို့နှင့်အချံရံတော်တို့သည်ထိုဥမာကိုမေးမြန်းကြလျင်ကိုရောကသင်တို့သည်ဖျားသခင်နိုင်ငံတော်၏နည်းနည်းသောအရာကိုသိရသောအခွင့်ရှိကြ၏ပြင်၌ရှိသောထိုသူတို့မူကားမြင်လျက်ပင်အာယုံမပြုတ်ဘဲမြင်၍ကြားလျက်ပင်အနက်ကိုနားမလည်ဘဲကြားသဖြင့်သူတို့အကျင့်မပြောင်းလဲအပြစ်မလွတ်ရသည့်တိုင်အောင်သူတို့အားဟောသမျှကိုဥမာအဖျင်ဟောရ၏သင်တို့သည်ဤဥမာကိုမျှနားမလည်လျင်ဥမာရှိသမျှတို့ကိုအဘယ်သို့နားလည်ကြမည်နည်းမျိုးစေ့ကျဲသောသူသည်တရားစကားကိုကျဲ၏တရားစကားကိုလမ်း၌ကျဲခြင်းအကြောင်းအရာကတရားစကားကိုကြားသည်ရှိသောစာရန်သည်ချက်ချင်းလာ၍နှလုံး၌ကျဲသောတရားစကားကိုနှုတ်ယူတတ်သည်ဟုဆိုလိုသည်ကြောက်ပေါ်သောအရာ၌ကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍ဝမ်းမြောက်သောစိတ်နှင့်ချက်ချင်းခံယူတော်လဲစိတ်နှလုံး၌အမြင့်မဆွဲခဏသာတည်သဖြင့်တရားစကားကြောင့်အမှုအခင်းနှင့်ညှင်းဆဲခြင်းကိုခံရသောအခါချက်ချင်းဖောက်ပြန်တတ်သည်ဟုဆိုလိုသည်။စူးပင်တို့တွင်ကြဲခြင်းအကြောင်းအရာကတရားစကားကိုကြား၍လောကီအမှု၌စိုးရိမ်ခြင်းစီးစိမ်ဥစ္စာ၏လှည့်စားခြင်းကျွင်းသောအရာကိုတက်မက်ခြင်းစိတ်တို့သည်တရားစကားကိုလွှမ်းမိုးညှင်းဆဲတတ်သောကြောင့်အသီးမသီးနိုင်ဟုဆိုလိုသည်ကောင်းသောမြေ၌ကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍ခံယူသဖြင့်အဆ30အဆ60အဆ100ပွားများ၍အသီးသီးတတ်သည်ဟုဆိုလိုသည်ထိုမှတပါစီမီကိုစီမီခုံပေါ်မှမတင်တောင်စလာအောက်ဂရင်အောက်၌ဖုံးထားခြင်းကယူခဲ့သလိုစိတ်ကြွယ်ရာ၌ရှိသမျှတို့သည်ထင်ရှားလိမ့်မည်ပွက်ထားလျက်ရှိသမျှတို့သည်လည်းပွင့်လင်းလိမ့်မည်ကြားစရာနားရှိတော်သူမည်သည်ကကြားပါစေထိုမှတပါသင်တို့သည်အဘယ်သို့ကြားနာရသည်ကိုသတိပြုကြလော့အကျဉ်ချင်းတင်းပမာဏနှင့်သင်တို့သည်သူတို့ဘာအားပေး၏ထိုပမာဏအတိုင်းကိုယ်တိုင်ခံရကြမည်အကျဉ်သူသည်ရတတ်၏ထိုသူအားပေးဦးမည်အကျဉ်သူသည်ဆင်းရဲ၏ထိုသူ၌ရှိသမျှကိုပင်နှုတ်လိမ့်မည်ထိုမှတပါလူသည်လည်း၌မျိုးစေ့ကျဲပြီးမှနောက်တစ်ဖန်မိမိမကြည့်မမှတ်ညီနေအိတ်လျက်နိုးလျက်နေတော်လဲအပင်ပေါက်၍ကြီးပွားသည်နှင့်ဘုရားသခင်၏နိုင်ငံတော်တူ၏မြေကြီးသည်မိမိအလိုအလျောက်အသီးကိုသီးစေ၍ရှေးဥစွာအညောင့်ထိုနောက်အနှံထိုနောက်အနှံထဲမှအောင်မာသောအဆံကိုဖြစ်စေတတ်၏အသီးမဲ့၍ရိတ်ချိန်ရောက်သောအခါလေရှင်သည်မဆိုင်မလင့်ဒဇင်နှစ်ရိတ်စေတတ်သည်ဟုမိန့်တော်မူ၏ထိုမှတပါဘုရားသခင်၏နိုင်ငံတော်ကိုအဘယ်သို့ပုံပြရအံ့နည်းအဘယ်ဥမာနှင့်ခိုင်းနိုင်ရအံ့နည်းဟုမူကားမုံညင်းစေနှင့်တူ၏မုံညင်းစေသည်မြေ၌စိုက်သောအခါမြေ၌ရှိသောအစေ့တကာတို့ထက်ငယ်တော်လဲစိုက်ပြီးမှအပင်ပေါက်၍မြက်ပင်တကာတို့ထက်ကြီးပွားသဖြင့်မိုးကောင်းငင်ငှက်တို့သည်အရိတ်ခို၍နားနေလောက်သောအကိုင်းခက်ကြီးတို့ကိုဖြစ်စေတတ်သည်ဟုမိန့်တော်မူ၏ထို့သောသောဥပမာစကားများအပြင်ကိုရော်သည်ပရိသတ်များနားထောင်နိုင်သည့်အတိုင်းတရားဟောတော်မူ၏ဥပမာကင်း၍ဟောပြောတော်မူရှိသမျှသောအရာတို့ကိုစိတ်ကြွယ်ရာအရာ၌တပည့်တော်တို့အားဖွင့်ပြတော်မူ၏ထိုနေ့ညအချိန်၌ကိုရော်ကကမ်းတစ်ဖက်သို့ကူးကြကုန်အံ့ဟုမိန့်တော်မူလျင်တပည့်တော်တို့သည်လူစုဝေးရာမှထွက်၍လေပေါ်၌ရှိနေသောကိုယ်တော်ပါလျက်သွားကြ၏အချားလေတို့လည်းပါသေး၏ထိုအခါပြင်းစွာသောမိုးသက်မုန်တိုင်းဖြစ်၍လိုင်းတဘိုးခတ်သောကြောင့်လေသည်ရေနှစ်ပြည့်လေ၏ကို
ိုရောသည်ပဲ့၌ခေါင်းအုံးပေါ်မှကျင်းဆက်၍နေတော်မူ၏တပည့်တော်တို့သည်ကိုရောကိုနှိုးပြီးမှအရှင်ဖုရားအကျွန်ုပ်တို့သည်ပျက်စီးခြင်းသို့ရောက်သည်ကိုလျှစ်လျူသောစိတ်ရှိတော်မူသလားဟုလျှောက်ကြတော်ကိုရောသည်ထား၍တိတ်ဆိတ်ငြိမ်ဝတ်စွာနေဟုလေနှစ်ပင်လေကိုဆုံးမတော်မူသည်ဖြင့်လေသည်ငြိမ်၍အလွန်သာယာလေ၏ကိုရောကလည်းသင်တို့သည်အဘဲကြောင့်ဤမြလောက်ကြောက်တတ်သည်။အဘဲကြောင့်ယုံကြည်ခြင်းစိတ်နှင့်ကင်းသည်ဟုမေးတော်မူလျှင်သူတို့သည်အလွန်ကြောက်ရွံ့၍ဤသူကအဘဲသို့သောသူနီလေနှစ်ပင်လေသည်သူ၏စကားကိုနားထောင်ပါသည်တကားဟုအချင်းချင်းပြောဆိုကြ၏အခန်းကြီး5အိုင်တဖက်ဂါဒရပြည်သို့ရောက်ကြ၍ယေရှုသည်လေထဲကထွက်ကြွတော်မူသည့်ခဏချင်းတွင်ညဉ့်ညူးသောနတ်ဆွဲတော်သူသည်သင်္ချိုင်းတစပြင်မှထွက်လာ၍ကိုရောကိုခရီးဥကြိုပြုလေ၏ထိုသူသည်သင်္ချိုင်းတစပြင်၌နေတတ်၏သူကိုတန်ကြိုးနှင့်ပင်အဘယ်သူမျှချီ၍မနိုင်ခြေချင်းတန်ကြိုးနှင့်အဖန်များစွာချီဆန်းတော်လဲတန်ကြိုးကိုဆွဲဖြတ်၍ခြေချင်းကိုဖျက်တတ်၏သူကိုယဉ်စေခြင်းကအဘယ်သူမျှမတတ်နိုင်နေညီမပြတ်သင်ချိုင်းတစပြင်၌၎င်းတောင်ပေါ်၌၎င်းဟစ်ကြော်လျက်ကြောက်ဆောင်နှင့်ကိုကိုရှစေလျက်နေတတ်၏ယေရှုကိုအဝေးကမြင်လျင်အထံတော်သို့ပြေးလာ၍ပြတ်ဝတ်လျက်အမြင့်ဆုံးသောဖျားသခင်၏သားတော်ယေရှုကိုတော်သည်အကျွန်ုပ်နှင့်ဘယ်သို့ဆိုင်သနည်းအကျွန်ုပ်ကိုညှင်းဆဲတော်မူမည်အကြောင်းဖျားသခင်ကိုအမိပြု၍ကျွန်ုပ်တောင်းပန်ပါသည်ဟုကြီးသောအသံနှင့်အော်ဟစ်၍လျှောက်လေ၏လျှောက်သည့်အကြောင်းကားညဉ်ညူးသောနတ်ထိုလူမှထွက်သွားလော့ဟုမိန့်တော်မူခဲ့ပြီကိုယ်တော်ကလည်းသင်သည်အဘယ်အမည်ရှိသနည်းဟုမေးတော်မူလျင်အကျွန်ုပ်အမည်ကားလေကောင်ဖြစ်ပါ၏အကျွန်ုပ်တို့သည်အများဖြစ်ကြပါ၏ဟုလျှောက်ပြီးမှထိုပြည်တဲကအခြားသို့မနှင်ပါမည်အကြောင်းများစွာတောင်းပန်လေ၏ထိုရန်၌တောင်ပေါ်မှများစွာသောဝဲအစုသည်ကျက်စားလျက်ရှိ၏နတ်ဆိုးပေါင်းတို့လည်းအကျွန်ုပ်တို့သည်ထိုဝဲထဲသို့ဝင်ရပါမည်အကြောင်းစေလွတ်တော်မူပါဟုတောင်းပန်ပြန်လျင်ယေရှုသည်ချက်ချင်းအခွင့်ပေးတော်မူ၏ညဉ့်ညူသောနတ်တို့သည်ထွက်၍ဝက်ထဲသို့ဝင်သည်ဖြင့်ဝက်စုသည်အိုင်ကန်းဆောက်ကိုတဟုန်တဲပြေးဆင်း၍အိုင်၌အသက်ဆုံးကြ၏အရေအတွက်အဖျင်း2000လောက်ရှိ၏ဝက်ကြောင်းသောသူတို့သည်ပြေး၍မြို့ရွာတို့၌သတင်းကြားပြောလျင်လူများတို့သည်ထိုမှုရာတို့ကိုကြိရှုအံ့သောငှာထွက်လာကြ၏အထံတော်သို့ရောက်သောအခါနတ်ဆိုးလေကောင်ဆွဲသောသူသည်အဝတ်ကိုဝတ်၍ပဂတိစိတ်နှင့်ထိုင်နေသည်ကိုမြင်လျင်ကြောက်ရွံ့ခြင်းသို့ရောက်ကြ၏နတ်ဆိုးဆွဲသောသူ၌၎င်းဝဲတို့၌၎င်းအဘယ်သို့ဖြစ်သည်ကိုသိမြင်သောသူတို့သည်နောက်လာသောသူတို့အားပြန်ကြပြီးမှမိမိတို့ပြည်ကထွက်သွားတော်မူမည်အကြောင်းတောင်းပန်ကြ၏လေထဲသို့ဝင်တော်မူသောအခါနတ်ဆိုးဆွဲပူသောသူသည်ကိုရောနှင့်အတူရှိပါမည်အကြောင်းတောင်းပန်လျင်ကိုရောသည်အခွင့်မပေးသင်သည်ကိုအိမ်သို့သွားလော့ထာဝရဘုရားသည်တနာခြင်းစိတ်တော်နှင့်သင်၌အဘယ်များလောက်ကျေးဇူးပြုတော်မူသည်ကိုသင်၏အဆွေမျိုးတို့အားပြန်ကြလော့ဟုမိန့်တော်မူလျင်ထိုသူသည်သွား၍ယေရှုသည်အဘယ်မျှလောက်ကျေးဇူးပြုတော်မူသည်ကိုဒေကပောလိပြည်တွင်တင်ကြားပြောသည်ဖြစ်၍ခတ်သိမ်းသောသူတို့သည်အံ့ဩခြင်းရှိကြ၏ယေရှုသည်ကမ်းတစ်ဖက်သို့ကူးပြန့်၍အိုင်နားမှရှိတော်မူစဉ်များစွာသောလူပေါင်းတို့သည်အထံတော်၌စုဝေးကြ၏ထိုအခါယာဣရုအမည်ရှိသောတရားစီရင်မှုသည်လာ၍ကိုရောကိုမြင်လျင်ခြေတော်ရင်း၌ပြတ်ဝတ်လျက်အကျွန်ုပ်၏သမီးငယ်သေလူပါပြီသို့တော်လည်းကိုရောသည်ကြွ၍သူကိုကယ်တင်ခြင်းကသူ့ပေါ်၌လက်ကိုတင်တော်မူလျင်အသက်ရှင်ပါလိမ့်မည်ဟုများစွာတောင်းပန်၏ကိုရောသည်သူနှင့်တူသွား၍များစွာသောလူပေါင်းတို့သည်ကိုရောကိုခြံရံလျက်ထိခိုက်တိုက်မိကြ၏ထိုအခါ12နှစ်ပတ်လုံးသွေးသွန်အနာဆွဲသောကြောင့်များစွာသောဆေးသမားတို့လက်၌အလွန်ခံရ၍ဥစ္စာရှိသမျှကုန်တော်လဲတက်တာမရသည်သာမကအနာတိုးသောမိမတစ်ယောက်သည်ယေရှု၏သတင်းတော်ကိုကြားသည့်ရှိသောငါသည်အဝတ်တော်ကိုသာတို့လျင်ချမ်းသာရမည်ဟုဆိုသည်နှင့်လူအစုဝေးထဲ၌နောက်တော်သို့လာ၍အဝတ်တော်ကိုတို့လေ၏ထိုခဏချင်းတွင်အသွေးစုဝေးရာခန်းချောက်သည်ဖြစ်၍ထိုယောဂနှိပ်ဆက်ခြင်းနှင့်ကင်းလွတ်ပြီဟုမိမိကိုယ်၌သိလေ၏ယေရှုသည်မိမိကိုယ်မှတကိုးထွက်သည်ကိုချက်ချင်းသိတော်မူလျင်လူအစုဝေး၌နောက်သို့လှည့်၍ငါအဝတ်ကိုအဘယ်သူတို့သည်နည်းဟုမေးတော်မူ၏တပည့်တော်တို့ကလူအစုဝေးသည်ကိုရောအားထိခိုက်ကြသည်ကိုမြင်လျက်ပင်ငါကိုဘယ်သူတို့သည်နည်းဟုမေးတော်မူပါသည်တကားဟုလျှောက်ကြတော်လဲကိုရောသည်ထိုသို့ပြုသောသူကိုမြင်ချင်းကပတ်လေသို့ကြည့်ရှုတော်မူ၏ထိုမိမ့်မသည်ကို၌ဘယ်သူဖြစ်သည်ကိုသိသောကြောင့်ကြောက်ရွံ့တုန်လှုပ်လျက်
အထံတော်သို့လာပြီးလျှင်ပြတ်ဝတ်၍ထိုအကြောင်းရှိသမျှကိုအဟုတ်မှန်ကြားလျှောက်လေ၏။ကိုရောကလည်းငါသမီးတင်ဤယုံကြည်ခြင်းသည်တင့်အနာကိုငြိမ့်စေပြီးညီဝတ်စွာသွားလော့ယောဂနှိပ်ဆက်ခြင်းနှင့်ကင်းလွတ်စေဟုမိန့်တော်မူ၏။ထိုသို့မိန့်တော်မူစဉ်တွင်တရားစရမှုအိမ်မှလူလာ၍ကိုရောဤသမီးသေးပါပြီ။အဘဲကြောင့်ဆရာကိုနှောက်ယှက်သေးသည်နည်းဟုဆိုကြ၏။သူစကားကိုယေရှုသည်ကြားလျင်မကြောက်ကြနှင့်ယုံကြည်ခြင်းစိတ်တစ်ခုသာရှိစေလောဟုတရားစရမှုအားချက်ချင်းမိန့်တော်မူ၏ပေဒရု၊ယာကုပ်၊ယာကုပ်ညီယောဟန်မှတပါးအဘယ်သူကိုမျှမလိုက်စေဘဲတရားစရမှုအိမ်သို့ရောက်၍အုံအုံသေးသေးပြုကြသည်ကို၎င်းအလွန်ကိုကြွေးမြည်တန်းသောသူတို့ကို၎င်းမြင်တော်မူလျင်အတွင်းသို့ဝင်၍သင်တို့သည်အဘဲကြောင့်အုံအုံသေးသေးပြု၍ငိုကြွေးကြသည်နည်းသူငယ်သေးသည်မဟုတ်အိပ်ပျော်သည်ဟုမိန့်တော်မူသောထိုသူတို့သည်ပြည့်ရဲ့ပြုကြ၏သူတို့ရှိသမျှတို့ကိုပြင်တို့ထွက်စေပြီးမှသူငယ်ဤမိဘတို့ကို၎င်းကိုရုံနှင့်ပါသောသူငယ်တို့ကို၎င်းခေါ်ပြေးလျင်သူငယ်လျှောင်းရအရတ်တို့ဝင်၍သူငယ်ဤလက်ကိုကိုင်တော်မူလျက်တလိသကုမိဟုမိန့်တော်မူ၏အ낵ကမိမငယ်ထလော့ငါဆို၏ဟုဆိုလိုသည်ထိုခဏချင်းတွင်မိမငယ်သည်ထား၍လှမ်းသွား၏သူသည်၁၂နှစ်အရွယ်ရှိ၏ထိုသူတို့သည်အလွန်မိန်မောတွေ့ဝေခြင်းသို့ရောက်ကြ၏ထိုအမှုရာကိုအဘယ်သူမျှမသိစေမည်အကြောင်းသူတို့ကိုကြက်တီးစွာပြည့်ညတ်တော်မူ၍သူအားစားစရာပေးလော့ဟုမိန့်တော်မူ၏အခန်းကြီး6ထိုရက်မှကြွ၍တပည့်တော်တို့သည်လိုက်ကြသဖြင့်မိမိမျိုးသို့ရောက်တော်မူ၏ဥပုံနှင့်ရောက်လျင်တရားစရ၌ဆုံးမဩဝါဒပေးတော်မူ၏လူများတို့သည်ကြားနာရလျင်မိမောတွေ့ဝေခြင်းသို့ရောက်၍ဤသူသည်ဤအရာတို့ကိုအဘယ်မှရသနည်းသူရသောပညာကားအဘယ်ပညာနည်းဤများလောက်သောတကူများကိုအဘယ်သို့ပြနိုင်သနည်းသူသည်လက်သမားမဟုတ်လောမာရိဤသားမဟုတ်လောယာကုပ်ယောသေယူဒာရှိမုန်တို့၏အကိုမဟုတ်လောသူနှမများသည်လဲငါတို့အနီးပါနေကြသည်မဟုတ်လောဟုပြောဆိုလျက်စေတနာစိတ်ပြတ်ကြ၏ယေရှုကလည်းပရောဖက်သည်မိမိမြို့မိမိအဆွေနေရာမိမိအိမ်မှတပါအခြားသောအရာ၌အသိရရှိသည်ဟုထိုသူတို့အာမိန်တော်မူ၏မကြမ်းမမာသောသူအချို့တို့အပေါ်မှာလက်တော်ကိုတင်၍အနာကိုငြိမ့်စေခြင်းမှတပါအဘယ်တကိုးတော်ကိုမျှထိုအရာ၌ပြတော်မမူနိုင်ထိုသူတို့သည်မယုံကြည်ကြသည်ကိုအံ့ဩခြင်းရှိတော်မူ၏ပတ်လည်၌ရှိသောမြို့ရွာများသို့ဒေသစာရီလှည့်လည်၍ဆုံးမဩဝါဒပေးတော်မူ၏တစ်ကြိမ်နှစ်ပါးသောတပည့်တော်တို့ကိုခေါ်တော်မူပြီးမှညဉ်ညူးသောနတ်တို့ကိုနိုင်စေခြင်းကအခွင့်ပေးလျက်နှစ်ယောက်စီနှစ်ယောက်စီဆေလွတ်တော်မူ၍သင်တို့သည်တောင်ဝေးတစ်ခုမှတပါလန်ခီးဖို့အဘယ်အရာကိုမျှမယူကြနှင့်လွယ်အိတ်နှင့်မုံမှဆ၍ကပန်း၌ကြေးငွေကိုမယူကြနှင့်ခြေနှင်းကိုစီးကြလော့အင်ကြီးနှစ်ထပ်မဝစ်ကြနှင့်ဟုမှာထားတော်မူ၏ထိုမှတပါသင်တို့သည်မြည်သည့်အိမ်သို့ဝင်လျင်ထိုအိမ်တွင်ထိုရက်မှမထွက်သွားမိတိုင်အောင်နေကြလော့အကျဉ်သူတို့သည်သင်တို့ကိုလက်မခံသင်တို့၏စကားကိုနားမထောင်ဘဲနေ၏ထိုသူတို့နေရာအရက်မှထွက်သွားစဉ်သူတို့တစ်ဖက်၌တက်တည်ဖြစ်စေခြင်းကသင်တို့၏ခြေပွားမှမြေမှုန့်ကိုခါလိုက်ကြလော့ငါမှန်ဆိုစီကားတရားဆုံးဖြတ်သောနေ၌ထိုမျိုးသည်သောရုံမျိုးနှင့်ဂေါမောရာမျိုးထက်သာ၍ခံရလက်တန့်ဟုမိန့်တော်မူ၏တပည့်တော်တို့သည်ထွက်သွား၍နောင်တတရားကိုဟောကြ၏နတ်ဆိုးများကိုနှင်ထုတ်ကြ၏မကြမ်းမမာသောသူများတို့ကိုစီနှင့်လူ၍အနာကိုငြိမ့်စေကြ၏ထိုအခါသတင်းတော်ကြော်စောသည့်ဖြစ်၍ဟေရုမင်းကြီးသည်ကြားလျှင်ဗတ္တိဇံဆရာယောဟန်သည်သေခြင်းမှထမြောက်လေပြီထိုကြောင့်တကိုးများကိုပြနိုင်သည်ဟုဆို၏လူချို့ကဤသူသည်အေလိယဖြစ်သည်ဟုဆိုကြ၏အချို့ကရှေးပရောဖက်ကဲ့သို့ပရောဖက်ဖြစ်သည်ဟုဆိုကြ၏ဟေရုသည်ကြားလျှင်ဤသူကငါ၏အမိန့်နှင့်လက်ပင်းကိုဖြတ်သောယောဟန်ဖြစ်၏သေခြင်းမှထမြောက်လေပြီဟုဆိုလေ၏အထက်ကဟေရုသည်မိမိညီဖိလိပု၏ခင်ပွန်းဟေရောဒီကိုသိမ်းယူသည်ဖြင့်ထိုမိမအကြောင်းကြောင့်ဆေလွတ်၍ယောဟန်ကိုဖမ်းဆီးပြီးလျင်ထောင်ထဲမှချုပ်နှောင်လေ၏အကြောင်းမူကားယောဟန်ကအရှင်မင်းကြီးသည်ညီတော်၏ခင်ပွန်းကိုမသိမ်းအပ်ဟုဟေရုအားဆိုလေပြီထိုကြောင့်ဟေရောဒီသည်ယောဟန်ကိုရန်ညှိုးဖွဲ့သည်ဖြင့်တတ်ချင်းကအလိုရှိ၏သို့တော်လည်းယောဟန်သည်ဖြောင့်မတ်တန့်ရှင်းသောသူဖြစ်ကြောင်းကိုဟေရုသည်သိ၍သူကိုကြောက်ရွံ့ယူသည်ဤသူကိုလည်းဆောင်မ၏အမှုရာများတို့၌သူ၏စကားကိုနားထောင်၍ဝမ်းမြောက်သောစိတ်နှင့်လည်းနားထောင်တတ်သည်ဖြစ်သောကြောင့်
ထိုမိမသည်အခွင့်မရနိုင်ထိုနောက်မှအစင်သင့်သောအခါဟေရုကိုဖွာသောနေရ၌နှစ်စဉ်ပွဲကိုခံ၍မူးမတ်စစ်တကြီးဂါလိလဲပြည်၌အကြီးအကဲဖြစ်သောသူတို့ကိုကြွေးတော်မူစဉ်တွင်ဟေရိုဒီသမီးသည်ဝင်၍ကသဖြင့်ဟေရုမှဆ၍အပေါင်းဖော်တို့အားနူးညွတ်သောစိတ်ကိုဖြစ်စေ၏ထိုအခါမင်းကြီးကသင်လိုရှိသမျှကိုတောင်းလော့ငါပေးမည်ဟုထိုမိမငယ်အားဆိုလေ၏တဖန်လဲသင်တောင်းသမျှကိုငါနိုင်ငံတဝက်တိုင်အောင်ငါပေးမည်ဟုကြိမ်ဆိုလေ၏ထိုမိမငယ်သည်ထွက်၍အဘေရာကိုတောင်းရမည်နည်းဟုသူ၏အမိကိုမေးလျင်အမိကဗတ်တီဇန်ဆရာယောဟန်၏ဦးခေါင်းကိုတောင်းလော့ဟုပြန်ဆိုသောချက်ချင်းမိမငယ်သည်မင်းကြီးထံသို့အလျင်တစောဝင်၍ဗတ်တီဇန်ဆရာယောဟန်၏ဦးခေါင်းကိုဤလင်ပန်း၌အလျင်မြန်ပေးတော်မူစေခြင်းကကျမအလိုရှိပါသည်ဟုတောင်းလျှောက်၏မင်းကြီးသည်အလွန်ဝမ်းနည်းခြင်းရှိတော်လဲကျိန်ဆိုခြင်းကို၎င်းအပေါင်းဖော်တို့ဤမျက်နှာကို၎င်းထောက်သောကြောင့်ထိုမိမငယ်ကိုမငင်းမပယ်လို၍ဦးခေါင်းကိုယူခဲ့ဟုအမိန်တော်ရှိလျက်လူဆောင်တယောက်ကိုချက်ချင်းစေလွတ်လျင်လူဆောင်သည်တွား၍ယောဟန်ဤလက်ဘင်းကိုထောင်ထဲမှဖြတ်လေ၏ဦးခေါင်းကိုလင်ပန်း၌ဆောင်ခဲ့၍ထိုမိမငယ်အားပေးပြီးမှမိမငယ်သည်လည်းသူ့အမိကိုပေးလေ၏ယောဟန်ဤတပည့်တို့သည်လည်းကြားသောအခါလာ၍အလောင်းကိုဆောင်သွားပြီးလျှင်သင်္ချိုင်းတွင်၌ထားကြ၏တမန်တော်တို့သည်ယေရှုထံတော်၌စုဝေး၍မိမိတို့ပြုသမျှတွင်တင်သမျှတို့ကိုကြားလျှောက်ကြ၏ကိုရောကလည်းတော၌စိတ်ကြွယ်ရာအရက်သို့လာကြခနာအားဖြင့်ငြိမ်သက်စွာနေကြဟုမိန့်တော်မူ၏အကြောင်းမူကားလူများသွားလာကြသည့်ဖြစ်၍တမန်တော်တို့သည်အစာစားခြင်းငါမျှမအားနိုင်ကြထို့ကြောင့်လှေစည်း၍တော၌စိတ်ကြွယ်ရာအရက်သို့သွားကြ၏သွားကြသည်ကိုလူများတို့သည်မြင်၍ကိုရောဖြစ်သည်ကိုသိလျင်အမျိုးမျိုးအရွာရွာတို့မှထွက်၍ထိုအရက်တို့ကုံချောင်းပြေးသွားသည်ဖြင့်တမန်တော်တို့အရင်ရောက်၍အထံတော်၌စုဝေးကြ၏ယေရှုသည်ထွက်ကြွ၍လူများအပေါင်းတို့ကိုတွေ့မြင်တော်မူလျင်ထိုသူတို့သည်ထိမ့်သူမရှိပြစ်ထားသောတိုးကဲ့သို့ဖြစ်ကြသည်ကိုတနာခြင်းစိတ်တော်ရှိ၍များစွာသောဆုံးမဩဝါဒကိုပေးတော်မူ၏မိုးချုပ်သောအခါတပည့်တော်တို့သည်ချဉ်ကပ်၍ဤရက်သည်တောအရက်ဖြစ်ပါ၏မိုးလည်းချုပ်ပါပြီလူများတို့သည်ပတ်ဝန်းကျင်ရွာဇဏဘုတ်သို့သွား၍စားစရာကိုဝယ်စီခြင်းကအခွင့်ပေးတော်မူပါသူတို့၌စားစရာမရှိပါဟုလျှောက်ကြလျင်ကိုရောကသူတို့စားစရာဖို့သင်တို့ပေးကြလောဟုပြန်ပြောတော်မူ၏တပည့်တော်တို့ကလည်းကျွန်ုပ်တို့သည်သွား၍ဒေနာရီအပြား200နှင့်မုန့်ကိုဝယ်ပြီးလျင်သူတို့အားစားစရာဖို့ပေးရပါအံ့လောဟုလျှောက်ကြ၏ကိုရောကလည်းသင်တို့၌မုန့်ဘယ်နှလုံးရှိသနည်းသွား၍ကြည့်ရှုကြဟုမိန့်တော်မူသည့်အတိုင်းသူတို့သည်တိပြီးမှမုံငါးလုံးနှင့်ငါးနှကောင်ရှိပါသည်ဟုလျှောက်ပြန်၏ထိုအခါလူပေါင်းတို့ကိုမျက်စိမ်းပေါ်မှအစွတ်စွတ်လျောင်းကြစေဟုအမိန့်တော်ရှိ၏သူတို့သည်တရာတစု50တစုအစွတ်စွတ်လျောင်းကြလျင်ကိုတော်သည်မုံငါးလုံးနှင့်ငါးနှကောင်ကိုယူ၍ကောင်းကင်သို့ကြည့်မြော်လျက်ကျေးဇူးတော်ကိုချီးမွမ်းပြီးမှမုံကိုဖဲ့၍လူများတို့ရှေ့၌ထည့်စေခြင်းကတပည့်တော်တို့အားပေးတော်မူ၏ငါးနှကောင်ကိုလည်းလူပေါင်းတို့အားဝေငှတော်မူ၏လူပေါင်းတို့သည်စား၍ဝါကြပြီးမှမုံနှင့်ငါအကျိုးဘက်ကိုကောက်သိမ်း၍12တောင်းအပြစ်ရကြ၏မုံကိုစားသောသူယောက်ျားအရေအတွက်ကလူ9000များလောက်ရှိသည်စီဝေသောသူတို့ကိုလွှတ်တော်မူစဉ်တွင်တပည့်တော်တို့ကိုလှေစည်းစေ၍ကမ်းတစ်ဖက်ဘဲဇေဒာမြို့သို့အရင်ကူးစေတော်မူ၏စီဝေသောသူတို့ကိုလွှတ်ပြီးမှဆုတောင်းပတနာပြုအပ်သောငါတောင်ပေါ်သို့ကြွတော်မူ၏ညာချင်းရောက်သောအခါလှေသည်အိုင်လေ၌ရှိ၏ကိုတော်သည်ကုန်းပေါ်မှတယောက်တည်းရှိနေတော်မူ၏လေမသိမ့်သောကြောင့်တပည့်တော်တို့သည်တက်ခတ်၍ပင်ပန်းကြသည်ကိုမြင်တော်မူ၏ညသုံးချက်တီးကျော်အချိန်၌အိုင်ပေါ်မှဆက်တော်ဖြန့်လျက်သူတို့ရှိရာသို့ကြွ၍အနားမှလျှောက်သွားမည်ပြုတော်မူ၏ထို့သောအိုင်ပေါ်မှဆက်တော်ဖြန့်၍ကြွတော်မူသည်ကိုသူတို့သည်မြင်လျင်ဖုတ်တဆေဖြစ်သည်ဟုစိတ်ထင်နှင့်အော်ဟစ်ကြ၏ထို့သူပေါင်းတို့သည်ကိုရောကိုမြင်၍ထိတ်လန့်ခြင်းသို့ရောက်ကြ၏ကိုရောသည်ချက်ချင်းနှုတ်ဆက်၍တည်ကြည်သောစိတ်ရှိကြလောငါပင်ဖြစ်သည်မကြောက်လန့်ကြနှင့်ဟုမိန့်တော်မူ၏လေပေါ်၌သူတို့ရှိရသို့တက်တော်မူလျင်လေသည်ငြိမ်လေ၏ထိုသူတို့သည်အတိုင်းထက်အလွန်မိန်မောတွေ့ဝေအံ့ဩခြင်းသို့ရောက်ကြ၏အကြောင်းမူကားသူတို့စိတ်နှလုံးမိုက်သည်ဖြစ်၍မုံ၌ပြသောတကိုးတော်ကိုပမာဏမပြုကြကံတစ်ဖက်သို့ကူးလျင်ဂင်းနေတရက်နယ်သို့ရောက်၍လေကိုဆိုက်ကြ၏လေမှဆင်းသောအခါလူများတို့သည်မျက်နှာတော်ကိုချက်ချင်းမှတ်မိလျင်ပတ်ဝန်းကျင်အရ၌ရှိသမျှသို့ပြေးသွား၍မည်သည့်အရ၌ရှိတော်မူသည်ဟုကြားလျင်ထိုအရသို့လူနာများကိုအိယာနှင့်ဆောင်ခဲ့ကြ၏မြို့ရွာဇနဘုတ်သို့ရောက်တော်မူရာ၌မကြမ်းမမာသောသူတို့ကိုလမ်းနှားမှထား၍အဝိတ္တော်၏ပန်းပွားကိုမျှတွေ့ရပါမည်အကြောင်းအခွင့်တောင်းကြ၏
တို့သမျှသောသူတို့သည်လည်းချမ်းသာရကြ၏ခန်းကြီးခုနှစ်ထိုခါပါရိရှဲတို့နှင့်ယေရုရှလင်မြို့မှရောက်လာသောကျမ်းပြုဆရာအချို့တို့သည်ထံတော်၌စုဝေး၍တပည့်တော်အချို့တို့သည်ညံ့ညူသောလက်ဒီဟုသောရေမစေးသောလက်နှင့်အစာစားသည်ကိုမြင်လျင်အပြစ်တင်ကြ၏အကြောင်းမူကားရှဲလူဟောင်းတို့မှဆက်ဆံသောနေဥပရိသကိုခံယူသောပါရိရှဲမှစ၍ယူဒလူပေါင်းတို့သည်လက်ဆုပ်မစေးဘဲအစာကိုစားလိမ့်မည်ရှိဈေးမှပြန်လာသောအခါ၌လည်းစေးခြင်းမပြုဘဲစားလိမ့်မည်ရှိထိုမှတပါခွက်ဖလားကြီးဝပကံဂရင်တို့ဆေးချင်းမှစ၍အခြားသောထုံတန်းများကိုခံယူ၍ကျင့်လေရှိ၏ထိုအခါပါရိရှဲတို့နှင့်ကျမ်းပြုဆရာတို့ကရှဲလူဟောင်းတို့မှဆက်ဆံသောနေဥရိသကိုကိုရော၏တပည့်တို့သည်မကျင့်ဘဲလျက်အဘဲကြောင့်ညင်ညူသောလက်နှင့်အစာစားကြပါသည်နည်းဟုမေးလျှောက်ကြလျင်ကိုရောကကျမ်းစာလာသည့်အတိုင်းဧရှာယသည်လျှို့ဝှက်သောသင်တို့ကိုရည်မှတ်လျက်ဤလူမျိုးသည်နှုတ်ခမ်းနှင့်ငါ့ကိုယူသေးကြ၏စိတ်နှလုံးမူကားငါနှင့်ဝေးလှ၏လူတို့စီရင်သောပညာတို့ကိုတုံတင်၍နေဥပရိသပေးလျက်ပင်ငါ့ကိုအချီနီကိုးကွယ်ကြ၏ဟုနောက်ဖြစ်လက်တန်သောအရာကိုလျှောက်ပတ်စွာဟောခဲ့ပြီအကြောင်းမူကားသင်တို့သည်ဘုရားသခင်၏ပညာတော်ကိုပယ်၍ခွဲဖလားဆေးခြင်းတည်းဟုသောလူတို့မှဆက်ဆံသောနေဥပရိသကိုခံယူလျက်ထိုတို့သောအခြားအကျင့်ဓလေ့များတို့ကိုကျင့်လေရှိကြ၏သင်တို့သည်အဆက်ဆက်ခံသောနေဥပရိသကိုကျင့်ရသောအခွင့်ရှိစေခြင်းကဘုရားသခင်၏ပညတ်တော်ကိုလျှောက်ပတ်စွာပယ်ကြသည်တကားမောရှေပညတ်သည်ကားမိဘကိုယုံသေးစွာပြုလော့အကျဉ်သူသည်မိဘကိုနှုတ်ဖြင့်ပြမှား၏ထိုသူသည်အသေးသက်ချင်းကိုခံစေဟုလာသည်သင်တို့မူကားအကျဉ်သူသည်ကိုမိဘကိုသင်တို့အတုံးရနိုင်သမျှသောငါ၏ဥစ္စာသည်အလှဝိတ္ထုဒီဟုသောကောပံဖြစ်စေဟုဆို၏ထိုသူသည်မိဘဝတ်ကိုအလျင်မပြုရဟုမြစ်တား၍မိမိတို့အဆက်ဆက်ခံသောနေဥပရိသအဖျင်းဘုရားသခင်နှုတ်ကပတ်တော်ကိုပယ်ကြ၏ထိုသို့သောအကျင့်ဓလေ့များတို့ကိုသင်တို့သည်ကျင့်လေရှိကြသည်ဟုမိန့်တော်မူ၏ထိုအခါလူစုဝေးပေါင်းကိုအထံတော်သို့ခေါ်၍သင်တို့ရှိသမျှသည်နားထောင်နားလည်ကြလော့လူပြင်းမှလာ၍လူတွင်းသို့ဝင်လျက်လူကိုညှဉ်းညူးစေနိုင်သောအရာတစ်စုံတစ်ခုမျှမရှိလူအတွင်းမှထွက်သောအရာသည်လူကိုညှဉ်းညူးစေသောအရာဖြစ်၏ကြားစရာနားရှိသောသူမည်သည်ကားကြားပါစေဟုမိန့်တော်မူ၏လူစုဝေးရှိရာမှကြွ၍အိမ်တို့ဝင်တော်မူပြီးလျင်တပည့်တော်တို့သည်ထိုဥပမာကိုမေးမြန်းကြ၏ကိုရောကလည်းသင်တို့သည်ဤမျှလောက်ပညာမဲ့လျက်နေသလားလူပြင်းမှလာ၍လူတွင်းသို့ဝင်သည်မသည်နှလုံးထဲသို့မဝင်ဝမ်းထဲသို့ဝင်၍အစာရှိသမျှကိုတန့်ရှင်းစေသဖြင့်ရေအိမ်တွင်ဆင်းသွားသောကြောင့်လူကိုမညှဉ်းညူးစေနိုင်သည်ကိုနားမလည်ကြသလားလူတွင်းမှထွက်သောအရာမူကားလူကိုညှဉ်းညူးစေသောအရာဖြစ်၏လူတွင်းနှလုံးထဲကမကောင်းသောကြံစီခြင်းသူ့မယားကိုပြစ်မှားခြင်းမိမလွတ်နှင့်မှားယွင်းခြင်းလူအသက်ကိုတတ်ခြင်းသူ့ဥစ္စာကိုခိုးခြင်းလောဘလွန်ကျူးခြင်းမနာလိုခြင်းလှည့်စားခြင်းညှဉ်းညူးခြင်းညူဆူခြင်းသူ့အသေးကိုဖျက်ခြင်းထောင်လွှားစော်ကားခြင်းလျက်ပေါ်ခြင်းဤဆိုးညစ်သောအရာများတို့သည်အတွင်းမှထွက်လာ၍လူကိုညှဉ်းညူးစေကြသည်ဟုမိန့်တော်မူ၏ကိုရောသည်ထိုရက်မှထား၍တူရူမျိုးနှင့်ဇီးတုံမျိုးကျေးလက်သို့ကြွတော်မူပြီးလျှင်အိမ်တို့ဝင်၍အဘယ်သူမျှမသိစေခြင်းကအလိုတော်ရှိတော်လဲပုန်းရှောင်၍နေတော်မမူနိုင်အကြောင်းမူကားညဉ့်ညူးသောနတ်ဆွဲသောမိမငယ်၏အမိသည်တည်င်းတော်ကိုကြားသဖြင့်လာ၍ခြေတော်ရင်း၌ပြတ်ဝတ်လျက်မိမိသမီးထဲကနတ်ဆိုးကိုနှင်ထုတ်တော်မူမည်အကြောင်းတောင်းပန်လေ၏ထိုမိမကဟေလသအမျိုးရှုရိဖိနှိပ်ပြီသူဖြစ်သည်ယေရှုကလည်းရှေးဥစွာသားများကိုဝါစွာကြွေးပါရစေတားဤအစာကိုယူ၍ခွေးအားမပေးမချအပ်ဟုမိန့်တော်မူ၏မိမကလည်းမှန်ပါ၏သခင်ခွေးမြည်သည်ကားတားတို့ဤစနုပ်စပောက်ကိုစပွဲအောင်၌စားမြဲထုံးစံရှိပါသည်ဟုပြန်၍လျှောက်လျင်ကိုတော်ကထိုစကားကြောင့်တင်သွားလော့နတ်ဆိုးသည်သင်ဤသမီးထဲမှထွက်သွားပြီဟုမိန့်တော်မူ၏ထိုမိမသည်မိမိအိမ်သို့ပြန်၍နတ်ဆိုးထွက်သွားသည်ကို၎င်းသမီးသည်အိယာ၌အိလျက်ရှိသည်ကို၎င်းတွေ့၏တဖန်ကိုတော်သည်တူရူမျိုးနှင့်ဇီးတုံမျိုး၏ကျေးလက်မှထွက်၍ဒေကပေါလိပြည်နယ်ကိုလျှောက်သွားသည်ဖြင့်ဂါလိလဲအိုင်သို့ရောက်တော်မူ၏ထိုအခါနားပင်း၍စကားအသောသူတယောက်ကိုအထံတော်သို့ဆောင်ခဲ့၍သူ့အပေါ်မှလက်တော်ကိုတင်ပါမည်အကြောင်းတောင်းပန်ကြ၏ကိုရော်သည်ထိုသူကိုလူအစုဝေးထဲကခေါ်၍စိတ်ကြွယ်ရအရက်သို့သွားပြီးလျှင်
လက်ညိုးတော်ကိုသူ၏နားပေါက်၌တွင်းတော်မူ၏တတွင်းနှင့်ထွေး၍သူ၏ရှာကိုလည်းတို့တော်မူ၏ထိုနောက်ကောင်းကင်သို့ကြည်မြော်၍ညီးတွားတံကိုပြုတ်လျက်အေပသဟုမိန်တော်မူ၏အနက်ကားပွင့်စေဟုဆိုလိုသည်ထိုခဏချင်းတွင်သူသည်နားပွင့်ခြင်းရှာကြောလွတ်ခြင်းရှိသဖြင့်စကားပြီပြီပြောနိုင်၏ထိုအကြောင်းကိုဘယ်သူအားမျှမပြောစေခြင်းကသူတို့ကိုပြည့်ညတ်တော်မူ၏ပြည့်ညတ်တော်မူတော်လဲသူတို့သည်တာ၍အလွန်တည်င်းကြပြောကြ၏အတိုင်းထက်အလွန်မိမောတွေ့ဝေလျက်ရှိ၍သူသည်အလုံးစုံတို့ကိုလျှောက်ပတ်စွာပြုတော်မူပြီးနားပင်သောသူတို့ကိုကြားစေတော်မူပြီးအသောသူတို့ကိုစကားပြောစေတော်မူပြီးဟုဆိုကြ၏ခန်းကြီးရှိထိုအခါစုဝေးသောသူအလွန်များ၍စားစရာမရှိလျင်ယေရှုသည်တပည့်တော်တို့ကိုခေါ်၍ဧလူများကိုငါသနာ၏သုံးရက်ပတ်လုံးငါနှင့်အတူရှိကြပြီစားစရာအလျင်မရှိအချို့တို့သည်အဝေးကလာသည်ဖြစ်၍အစာမစားမီသူတို့အိမ်သို့ငါလွတ်လျင်လန်ခီ၌မောကြလိမ့်မည်ဟုမိန့်တော်မူ၏တပည့်တော်တို့ကလည်းဤတော်အရ၌ဤသူတို့ကိုအဘယ်သို့ဝါစွာကြွေးနိုင်ပါမည်နည်းဟုရှောက်ကြသောကိုတော်ကသင်တို့တွင်မုတ်ဘယ်နှလုံးရှိသည်နည်းဟုမေးတော်မူလျင်မုတ်ခုနှလုံးရှိပါသည်ဟုရှောက်ကြ၏ထိုအခါလူအစုဝေးကိုမြေပေါ်မှလျှောင်းကြစေဟုအမိန့်တော်ရှိ၏မုတ်ခုနှလုံးကိုလည်းယူ၍ဂျေဇုတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍လူများတို့ရှေ့၌ထည့်စေခြင်းကတပည့်တော်တို့အားပေးတော်မူသည့်အတိုင်းသူတို့သည်ထည့်ကြ၏အနည်းငယ်မျှသောငါးကောင်ကလေးလည်းရှိသည်ဖြစ်၍ဂျေဇုတော်ကိုချီးမွမ်းပြီးမှလူများရှေ့၌ထည့်စေခြင်းကမိန့်တော်မူ၏ထိုသူတို့သည်စား၍ဝါကြပြီးမှကျွင်းရစ်သောအကျိုးအပဲ့ကိုကောက်သိမ်း၍ခုနှစ်တောင်းအပြည့်ရကြ၏စားသောသူအရေအတွက်ကလူ4000များလောက်ရှိသည်ထိုသူတို့ကိုလွှတ်တော်မူပြီးမှတပည့်တော်တို့နှင့်တကွလှေထဲသို့ချက်ချင်းဝင်၍ဒါလမနုဿကြေးလက်သို့ရောက်တော်မူ၏ထိုအခါဖာရိရှဲတို့သည်ထွက်လာ၍ကိုရောနှင့်ဆွေးနွေးညှင်းခုန်သည်တွင်စုံစမ်းနှောက်ယှက်ခြင်းကမိုးကောင်းငင်ကဖြစ်သောနမိတ်လက္ခဏာကိုတောင်းကြ၏ကိုရောသည်စိတ်နှလုံးညှိတွားသံကိုပြုတော်မူလျက်ဤလူမျိုးသည်နမိတ်လက္ခဏာကိုအဘဲကြောင့်တောင်းသည်နီးငါမှန်ဆိုသည်ကားဤလူမျိုးအားနမိတ်လက္ခဏာကိုမပြရဟုမိန့်တော်မူပြီးလျင်ထိုသူတို့ရှိရာမှထွက်၍တဖန်လှေထဲသို့ဝင်ပြီးလျင်ကံတစ်ဖက်သို့ပြန်တော်မူ၏တပည့်တော်တို့သည်မုန်ကိုယူခြင်းကမေ့လျော့ကြသဖြင့်လှေပေါ်မှသူတို့မုန်တစ်လုံးတည်းသာရှိ၏ကိုရောကလည်းဖာရိရှဲတို့၏တစည်းကို၎င်းဟေရိုဤတစေးကို၎င်းတတိနှင့်ကျင်ဆောင်ကြဟုပြည့်ညတ်တော်မူ၏တပည့်တော်တို့ကိုလည်းငါတို့၌မုန်မပါသောကြောင့်ဤစကားကိုမိန့်တော်မူသည်ဟုအချင်းချင်းဆွေးနွေးပြောဆိုကြ၏ယေရှုသည်တည်တော်မူလျင်သင်တို့၌မုန်မပါသည်ကိုထောက်၍အဘဲကြောင့်အချင်းချင်းဆွေးနွေးပြောဆိုကြသည်။ယခုတိုင်အောင်နှလုံးမသွင်းနားမလည်ကြသလားသင်တို့စိတ်နှလုံးမိုက်သေးသလားမျက်စိရှိလျက်ပင်မမြင်နားရှိလျက်ပင်မကြားစိတ်မအောင်မေ့ပဲနေကြသလားမုံငါးလုံးကိုလူ9000အားငါဖဲ့သောအခါအကျိုးအပဲ့ဘယ်နှတောင်းကောက်သိမ့်သည်ဟုမေးတော်မူလျင်12တောင်းကောက်သိမ့်ပါသည်ဟုလျှောက်ကြ၏မုံခုနှလုံးကိုလူ4000အားငါဖဲ့သောအခါအကျိုးအပဲ့ဘယ်နှတောင်းကောက်သိမ့်သည်ဟုမေးတော်မူလျင်9တောင်းကောက်သိမ့်ပါသည်ဟုလျှောက်ကြ၏တို့ဖြစ်လျင်သင်တို့သည်နားမလည်ဘဲဘယ်သို့နေကြသည်ဟုမိန့်တော်မူ၏ဘဲဇေတာမျိုးသို့ရောက်တော်မူလျင်လူကန်းတယောက်ကိုအထံတော်သို့ဆောင်ခဲ့၍ထိုသူကိုတို့တော်မူမည်အကြောင်းတောင်းပန်ကြ၏ကိုယ်တော်သည်လူကန်းကိုလက်ဆွဲ၍မြို့ပြင်သို့ထွက်ပြီးမှသူ၏မျက်စိကိုတတွင်းနှင့်ထွေး၍သူ့အပေါ်မှလက်တော်ကိုတင်လျက်သူသည်တစုံတစ်ခုကိုမြင်သလိုဟုမေးတော်မူ၏ထိုသူသည်ကြည့်မြော်လျင်လူတို့သည်သစ်ပင်ကဲ့သို့ဖြစ်၍လှမ်းသွားသည်ကိုအကျွန်ုပ်မြင်ပါသည်ဟုပြော၏နောက်တစ်ပံသူ၏မျက်စိပေါ်မှလက်တော်ကိုတင်၍ကြည့်မြော်စေတော်မူလျင်သူသည်ပဂတိဖြစ်သို့ရောက်၍အလုံးစုံတို့ကိုရှင်းလင်းစွာမြင်လေ၏ကိုတော်ကလည်းမြို့ထဲသို့မဝင်နှင့်မျိုး၌အဘယ်သူကိုမျှမပြောနှင့်ဟုမိန့်တော်မူ၍သူကိုမိမိနေရာသို့လွှတ်လိုက်လေ၏ယေရှုသည်ဖိလိပ္ပုကဲဒရီမျိုး၏ကျေးလက်သို့တပည့်တော်တို့နှင့်တကွကြွတော်မူစဉ်လန်ခီ၌လူများတို့သည်ငါ့ကိုအဘယ်သူဖြစ်သည်ဆိုကြသည်နည်းဟုတပည့်တော်တို့ကိုမေးမြန်းတော်မူလျှင်လူချို့ကကိုရော်သည်ဗတ္တိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းအချို့ကအေလိယဖြစ်သည်ဟု၍၎င်းအချို့ကပရောဖက်တဘာဘာဖြစ်သည်ဟု၍၎င်းဆိုကြပါ၏ဟုလျှောက်ကြတော်သင်တို့လည်းငါကိုအဘယ်သူဖြစ်သည်ဆိုကြသည်ဟုမေးမြန်းတော်မူလျင်ပေတရုကကိုရောသည်ခရစ်တော်ဖြစ်တော်မူသည်ဟုပြောလေ၏ကိုရော၏အကြောင်းကိုအဘယ်သူအားမျှမပြောစိမ့်သောငါတပည့်တော်တို့ကိုပြည့်ညတ်တော်မူ၏ထိုမှတပါလူသားသည်များစွာခံရမည်လူကြီးကဲယေဘရဟိတ်ကြီးဂျက
ျံပြူစရာတို့ဤညင်းပယ်ခြင်းကို၎င်းအသေးသက်ခြင်းကို၎င်းခံရမည်။သုံးရမြောက်သောနေ့၌ထားမြောက်လိမ့်မည်ဟုသောအကြောင်းများကိုတပည့်တော်တို့အားပြစပြုတော်မူ၏။ထို့သောအတိအလင်းပြတော်မူသောကြောင့်ပေတရုသည်ကိုရောကိုမိမိနှင့်အတူခေါ်၍အပြစ်တင်သောစကားကိုလျှောက်တော်ကိုရောသည်မျက်နာတော်ကိုလှည့်၍တပည့်တော်တို့ကိုကြည့်ရှုလျက်အချင်းရန်သူငါနောက်သို့ဆုတ်လော့သင်သည်ဖျားသခင်အရာကိုစိတ်မဆွဲလန်းလူတို့၏အရာကိုသာဆွဲလန်းသည်ဟု၍ပေတရုကိုဆုံးမတော်မူ၏ထိုအခါတပည့်တော်တို့နှင့်ပရိသတ်များကိုခေါ်တော်မူပြီးလျှင်အကျဉ်သူသည်ငါ၌စီးကပ်ခြင်းကအလိုရှိ၏ထိုသူသည်ကိုညင်းပယ်ရမည်ကိုလက်ဝါးကတ်တိုင်ကိုထမ်း၍ငါနောက်သို့လိုက်ရမည်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါကြောင့်၎င်းဧဝံဂေလိတရားကြောင့်၎င်းအသက်ရှုံး၏ထိုသူသည်မိမိအသက်ကိုကယ်ဆယ်လိမ့်မည်လူသည်ဤဆက်ကြဝဠာကိုအကျွင့်မဲ့အစိုးရ၍မိမိအသက်ဝိညာဉ်ရှုံးလျင်အဘယ်ကျေးဇူးရှိသနည်းမိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနှင့်ရွေးနိုင်သနည်းမြောင်မထားသောဤလူမျိုးစိုးတွင်ကျင်သူသည်ငါကို၎င်းငါစကားကို၎င်းရှက်၏လူသားသည်မိမိအဘခမဲတော်ဤဘုံအာနုဘော်ကိုဆောင်လျက်တန်ရှင်သောကောင်းကင်တမန်အချံရံတို့နှင့်ကြွလာသောအခါထိုသူကိုရှက်တော်မူလတံအခန်းကြီးကိုငါမှန်ဆိုသည်ကဘုရားသခင်၏နိုင်ငံတော်သည်တကိုးနှင့်တကွတီချောင်းကိုဤအရ၌ရှိသောသူအချို့တို့သည်မမြင်မီသေးခြင်းသို့မရောက်ရကြဟုမိန့်တော်မူ၏6ရက်လွန်သောအခါယေရှုသည်ပေတရု၊ယာကုပ်၊ယောဟန်တို့ကိုခေါ်၍အခြားသူမပါဘဲမြင့်လှစွာသောတောင်ပေါ်တွင်စိတ်괴ရာအရတ်သို့ဆောင်ကြွတော်မူ၏သူတို့ရှေ့၌ထူးခြားသောအစင်းရောင်နှင့်ပြည့်စုံသည်ဖြစ်၍အဝတ်တော်လည်းပြောင်လဲလျက်ဤမြေပေါ်၌အဘယ်ခဝါသည်မှမတတ်နိုင်အောင်မိုးဝင်ကဲ့သို့အလွန်ဖြူလျက်ရှိ၏မောရှေနှင့်အေလိယသည်ထင်ရှား၍ယေရှုနှင့်အတူစကားပြောလျက်ရှိ၏ထိုအခါပေတရုကရှင်ဖျားဤရ၌နေပွဲကောင်းပါ၏ကိုတော်ဖို့တဲတဆောင်မောရှေဖို့တဆောင်အေလိယဖို့တဆောင်တဲသုံးဆောင်ကိုကျွန်ုပ်တို့ဆောက်လုပ်ပြရစေဟုရှောက်လေ၏တပည့်တော်တို့သည်အလွန်ကြောက်သောကြောင့်ပေတရုသည်ရောင်ရမ်း၍ထိုသို့ရှောက်သည်ထိုအခါမိုးတိမ်သည်သူတို့ကိုလွှမ်းမိုး၍ဤသူသည်ငါ၏ချစ်သားဘေတီသူ၏စကားကိုနားထောင်ကြလော့ဟုမိုးတိမ်ကအတန်တော်ဖြစ်လေ၏ထိုခဏချင်းတွင်တပည့်တော်တို့သည်ပတ်လည်သို့ကြည့်ရှုလျင်မိမိတို့နှင့်အတူယေရှုတယောက်တည်းမှတပါအဘယ်သူကိုမျှမမြင်ကြတောင်ပေါ်မှဆင်းကြသောအခါကိုတော်ကလူသားသည်တေခြင်းမှမထမြောက်မိတိုင်အောင်သင်တို့ယခုမြင်သောအရာကိုအဘယ်သူအားမျှမကြားမပြောကြနှင်းဟုတပည့်တော်တို့ကိုပြည့်ညတ်တော်မူ၏တပည့်တော်တို့သည်ထိုစကားကိုမှတ်မိ၍တေခြင်းမှထမြောက်ခြင်းသည်အဘယ်သို့ဆိုလိုသနည်းဟုအချင်းချင်းဆွေးနွေးမေးမြန်းကြ၏ထိုအခါတပည့်တော်တို့ကအေလိယသည်အရင်လာမည်ဟုကျမ်းပြစရာတို့သည်အဘယ်ကြောင့်ဆိုပါသနည်းဟုမေးလျှောက်ကြလျင်ကိုတော်ကအေလိယသည်အရင်လာ၍အလုံးစုံတို့ကိုပြုပြင်ရသည်မှန်ပေ၏လူသားသည်လည်းအလွန်ဆင်းရဲ၍ကဲ့ရဲ့ပယ်ထားခြင်းကိုခံရမည်ဟုကြံစာလာ၏ငါဆိုသည်ကားအေလိယသည်ရောက်လေပြီသူ၏အကြောင်းကိုကျမ်းစာ၌ရေးထားသည့်အတိုင်းလူများသည်သူအားပြုကျင်သမျှကိုပြုကြပြီဟုမိန့်တော်မူ၏တပည့်တော်တို့ရှိရာသို့ရောက်တော်မူသောအခါများစွာသောလူအစုဝေးသည်သူတို့ကိုဝိုင်းလျက်ကျမ်းပြစရာတို့သည်သူတို့နှင့်ဆွေးနွေးမေးမြန်းကြသည်ကိုမြင်တော်မူ၏စုဝေးလျက်ရှိသောလူပေါင်းတို့သည်ကိုရောကိုမြင်လျင်ချက်ချင်းအံ့ဩမိန်မောခြင်းရှိလျက်အထံတော်သို့ပြေး၍နှုတ်ဆက်ကြ၏ကိုရောကလည်းသင်တို့သည်သူတို့နှင့်အဘယ်သို့ဆွေးနွေးမေးမြန်းကြသနည်းဟုကျမ်းပြစရာတို့ကိုမေးတော်မူလျင်လူစုဝေး၌ပါသောသူတစ်ယောက်ကရှင်ဖျားအသောနတ်အစွဲခံရသောအကျွန်ုပ်၏သားကိုအထံတော်သို့ဆောင်ခဲ့ပါပြီ။နတ်သည်ဖန်ဆားလျာရာ၌သူ့ကိုမြေပေါ်မှလှဲ၍သူသည်ကတွင်းမှအမြုပ်ထွက်လျက်အံသွားခဲကျိတ်လျက်ပိန်ချောက်လျက်နေရပါ၏။ထိုနတ်ကိုနှင်ထုတ်ပါမည်အကြောင်းတပည့်တော်တို့အားအကျွန်ုပ်လျှောက်၍သူတို့သည်မတတ်နိုင်ကြပါဟုလျှောက်တော်ကိုတော်ကယုံကြည်ခြင်းမရှိသောအမျိုးငါသည်တင်တို့နှင့်တကွအဘယ်မျှကာလပတ်လုံးနေရမည်နီတင်တို့ကိုအဘယ်မျှကာလပတ်လုံးတီးခံရမည်နီသူငယ်ကိုငါထံသို့ယူခဲ့ကြဟုမိန့်တော်မူသည့်အတိုင်းယူခဲ့ကြ၏ထိုနတ်သည်ကိုရောကိုမြင်လျင်ချက်ချင်းသူငယ်ကိုတောက်မာစေသဖြင့်သူငယ်သည်မြေပေါ်မှလဲ၍အမြုပ်ထွက်လျက်ကိုကိုလှိမ့်လျက်နေ၏ကိုရောကလည်းဤသို့ဖြစ်သည်ကားအဘယ်မျှလောက်ကြာပြီနီဟုသူငယ်အဘအားမေးတော်မူလျင်အဘကငယ်သောအရွယ်ကပင်ဖြစ်ပါ၏သူငယ်ကိုတေစေခြင်းကမိ၌၎င်းရေ၌၎င်း
အကျဉ်းချင်းလဲစေတတ်၏သို့တော်လည်းကိုရော်သည်တတ်နိုင်တော်မူလျင်အကျွန်ုပ်တို့ကိုတနာ၍ကယ်မတော်မူပါဟုလျှောက်လေ၏ယေရှုကလည်းသင်သည်ယုံကြည်နိုင်သလားယုံကြည်တော်သူဖြစ်လျင်ခတ်သိမ်းတော်မူတို့ကိုတတ်နိုင်သည်ဟုမိန့်တော်မူ၏သူငယ်၏အဘသည်ချက်ချင်းဟစ်ကြော်၍အကျွန်ုပ်ယုံကြည်ပါ၏သခင်မယုံကြည်သည်ကိုမဆတော်မူပါဟုမျက်ရည်နှင့်လျှောက်ပြန်လေ၏ထိုအခါလူများတို့သည်စုဝေးလျက်ပြေးလာကြသည်ကိုယေရှုမြင်လျင်နားပင်း၍စကားအသောနတ်သူငယ်မှထွက်လော့နောက်တဖန်မဝင်နှင့်ငါအမိန်ရှိ၏ဟုထိုညစ်ညူသောနတ်ကိုဆုံးမ၍မိန့်တော်မူသည်ဖြင့်နတ်သည်အော်ဟစ်၍အလွန်တောက်မာစေပြီးမှထွက်သွား၏သူငယ်သည်တေတကဲ့သို့ဖြစ်၏တေပြီဟုလူများဆိုကြ၏ယေရှုသည်သူ၏လက်ကိုကမ်း၍ခြိကြွတော်မူသည်ဖြင့်သူသည်ထလေ၏အိမ်သို့ဝင်တော်မူပြီးမှတပည့်တော်တို့ကအကျွန်ုပ်တို့သည်ထိုနတ်ကိုအဘဲကြောင့်မနှင်ထုတ်နိုင်ပါသည်နည်းဟုတိတ်ဆိတ်စွာမေးလျှောက်ကြတော့ကိုရောကဆုတောင်းခြင်းအစာရှောင်ခြင်းမှတပါအဘဲတို့သောအားဖြင့်ထိုနတ်မျိုးသည်မထွက်နိုင်ဟုမိန့်တော်မူ၏ထိုရက်မှထွက်၍ဂါလိလဲပြည်အလယ်၌လျှောက်သွားကြစဉ်တွင်အဘဲသူများမသိစေခြင်းကအလိုတော်မရှိအကြောင်းမူကားလူသားသည်လူတို့လက်သို့အနှံခြင်းကို၎င်းအသေးသက်ခြင်းကို၎င်းခံရမည်ခံပြီးမှသုံးရက်မြောက်သောနေ့၌ထားမြောက်လိမ့်မည်ဟုသောအကြောင်းများကိုတပည့်တော်တို့အားပြတော်မူ၏ထိုအကြောင်းများကိုသူတို့သည်နားမလည်တော်လဲကိုတော်ကိုမမေးမလျှောက်ဝန်ကြကပေရနောင်မြို့သို့ရောက်၍အိမ်၌ရှိတော်မူလျင်သင်တို့သည်လမ်း၌အဘယ်မှုကိုအချင်းချင်းညှင်းခုန်ကြသည်နည်းဟုမေးတော်မူသည်ကိုသူတို့သည်တိတ်ဆိတ်စွာနေကြ၏အကြောင်းမူကားအဘယ်သူသည်သာ၍ကြီးမြတ်အံ့နည်းဟုလမ်း၌အချင်းချင်းညှင်းခုန်ကြ၏ထိုအခါကိုတော်သည်ထိုင်လျက်တကြိမ်နှစ်ပါးတို့ကိုခေါ်တော်မူ၍အရင်ဦးဖြစ်လိုသောသူမြည်သည်ကနောက်ဆုံးဖြစ်ရမည်အလုံးစုံတို့၏အစီကံလည်းဖြစ်ရမည်ဟုမိန့်တော်မူ၏သူငယ်တယောက်ကိုလည်းယူ၍သူတို့အလယ်၌ထားပြီးမှလက်တော်နှင့်ချီပိုက်လျက်အကျဉ်သူသည်ငါမျက်နှာကိုထောက်၍ဤကဲ့သို့သောသူငယ်တစ်စုံတယောက်ကိုလက်ခံ၏ထိုသူသည်ငါကိုပင်လက်ခံ၏ငါကိုလက်ခံသောသူသည်လည်းငါကိုသာလက်ခံသည်မဟုတ်ငါကိုစေလွတ်တော်မူသောသူကိုပင်လက်ခံသည်ဟုမိန့်တော်မူ၏ယောဟန်ကလည်းအရှင်ဖျားကျွန်ုပ်တို့နှင့်အတူမလိုက်ပဲလျက်ကိုရော၏နာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်တော်သူတယောက်ကိုအကျွန်ုပ်တို့တွေ့ပါ၏သူသည်အကျွန်ုပ်တို့နှင့်အတူမလိုက်သောကြောင့်အကျွန်ုပ်တို့သည်မြစ်တားကြပါသည်ဟုလျှောက်လေတော်ယေရှုကထိုသူကိုမမြစ်တားကြနှင့်ငါနာမကိုအမိပြုလျက်တကိုးကိုပြ၍ငါကိုအလွယ်တကူကဲ့ရဲ့နိုင်သောသူတယောက်မျှမရှိသင်တို့၏ရန်သူဘဲ၌မရှိသောသူသည်သင်တို့ဘဲ၌ရှိ၏သင်တို့သည်ခရစ်တော်နှင့်ဆိုင်သည်ဟုငါမျက်နှာကိုထောက်၍အကျဉ်သူသည်တင်တို့အားရေတစ်ခွက်ကိုမျှပေး၏ထိုသူသည်အကျိုးကိုမရဘဲမနေရငါအမှန်ဆို၏ငါကိုယုံကြည်သောဤသူငယ်တစ်စုံတစ်ယောက်ကိုအကျဉ်သူသည်မှားယွင်းစေ၏ထိုသူသည်လယ်ပင်၌ကြိတ်ဆုံကြောက်ကိုဆွဲ၍ပင်လယ်၌ချခြင်းကိုခံရလျင်အနေသာ၍ကောင်း၏တင်ဤလက်သည်တင်ကိုမှားယွင်းစေလျင်လက်ကိုဖြတ်လော့ဘိုးမသိမီးမငိမ့်ရငရဲအတွင်းမငိမ့်နိုင်သောမီးတဲသို့လက်နှစ်ဖက်စုံနှင့်ဝင်ရသည်ထက်လက်ချိုးတက်၍အသက်ရှင်ခြင်းသို့ဝင်စားသောသာ၍ကောင်း၏သင်ခြေသည်တင့်ကိုမှားယွင်းစေလျင်ခြေကိုဖြတ်လော့ဘိုးမသိမီးမငိမ့်ရငရဲအတွင်းမငိမ့်နိုင်သောမီးတဲသို့ခြေနှစ်ဖက်စုံနှင့်ချခြင်းကိုခံရသည်ထက်ခြေချို့တက်၍အသက်ရှင်ခြင်းသို့ဝင်စားသောသာ၍ကောင်း၏သင်မျက်စိသည်လည်းတင့်ကိုမှားယွင်းစေလျင်မျက်စိကိုထုတ်လော့ဘိုးမသိမီးမငိမ့်ရငရဲမီးတဲသို့မျက်စိနှစ်ဖက်စုံနှင့်ချခြင်းကိုခံရသည်ထက်မျက်စိတစ်ဖက်နှင့်ဘုရားသခင်၏နိုင်ငံတော်သို့ဝင်စားသောသာ၍ကောင်း၏ရစ်ကောင်ရှိသမျှတို့၌စားခတ်ရသကဲ့သို့ခတ်သိမ်းသောသူတို့သည်မီးစားခတ်ခြင်းကိုခံရကြမည်စားသည်ကောင်း၏သို့တော်လည်းအငံကင်းပြောက်လျင်ငံသောအရသာကိုအဘဲသို့ရပြန်မည်နီသင်တို့၌စားရှိစေကြလောအချင်းချင်းအသင့်တင့်နေကြလောဟုမိန့်တော်မူ၏အခန်းကြီး30ထိုရမကိုရော်သည်ထား၍ယော်ဒန်မြစ်တစ်ဖက်ကိုလျှောက်သွားသည်ဖြင့်ယူရာပြည်စွန်းတို့ရောက်တော်မူ၏လူများတို့သည်ထံတော်၌စုဝေးပြန်၍ထုံးစံရှိတော်မူသည့်အတိုင်းတဖန်ဆုံးမဩဝါဒပေးတော်မူ၏ဖာရိရှဲတို့သည်ထံတော်သို့လာ၍လူသည်မိမိမယားနှင့်ကွာအပ်သလိုဟုစုံစမ်းနှောက်ယှက်ခြင်းကမေးလျှောက်ကြတော်ယေရှုကမောရှေသည်သင်တို့အားအဘယ်သို့စီရင်သည်ဟုလှံ၍မေးတော်မူလျင်သူတို့ကဖြတ်စာကိုပေး၍မယားနှင့်ကွာစေခြင်းကမောရှေစီရင်ပါသည်ဟုလျှောက်ကြ၏ယေရှုကလည်းသင်တို့စိတ်နှလုံးခိုင်မာသောကြောင့်မောရှေသည်ထိုပြည့်ညက်ကိုရေးထားသည်။ဘုရားသခင်ဖန်ဆင်းတော်မူစားကယောက်ျားနှင့်မိန်းမနှစ်ယောက်တည်းကိုဖန်ဆင်းတော်မူ၏။ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်ပွန်း၌မိွယ်သည်ဖြင့်
ထိုသူနှစ်ယောက်တို့သည်တသားတကိုယ်တည်းဖြစ်ရလိမ့်မည်ထိုကြောင့်လင်မယားတို့သည်နှစ်ဦးမဟုတ်တဦးတည်းဖြစ်၏ဘုရားသခင်တွေ့ဖက်၍တဘိုးတင်တော်မူသောအရာကိုလူမခွဲခွာစေနှင့်ဟုမိန့်တော်မူ၏နောက်တဖန်တပည့်တော်တို့သည်အိမ်၌ရှိစဉ်ထိုအကြောင်းကိုမေးလျှောက်ပြန်ကြ၏ကိုတော်ကလည်းကျင်သူသည်မယားနှင့်ကွာ၍အခြားသောမိမနှင့်ဆုံးဖက်ခြင်းကိုပြု၏ထိုသူသည်မိမိမယားကိုပြစ်မှား၏မိမသည်လည်းမိမိလင်နှင့်ကွာ၍အခြားသောယောက်ျားနှင့်ဆုံးဖက်ခြင်းကိုပြုလျင်မာဝင်ခြင်းသို့ရောက်သည်ဟုမိန့်တော်မူ၏ထိုအခါသူငယ်တို့ကိုလက်တော်နှင့်တွေ့စေခြင်းကအထံတော်သို့ဆောင်ခဲ့သည်ဖြစ်၍တပည့်တော်တို့သည်ဆောင်ခဲ့သောသူတို့ကိုအပြစ်တင်ကြ၏ယေရှုသည်မြင်တော်မူလျင်အမျက်တော်ထွက်၍ထိုသူငယ်တို့ကိုငါထံသို့လာပါစေလေမစည်းတားကြနှင့်ဘုရားသခင်၏နိုင်ငံတော်သည်ထိုသို့သောသူတို့၏နိုင်ငံဖြစ်၏ငါမှန်ဆိုသည်ကအကျဉ်သူသည်ဘုရားသခင်၏နိုင်ငံတော်ကိုသူငယ်ကဲ့သို့မခံမယူထိုသူသည်နိုင်ငံတော်သို့မဝင်ရဟုမိန့်တော်မူပြီးမှသူငယ်တို့ကိုချီပ၍သူတို့အပေါ်မှလက်တော်ကိုတင်လျက်ကောင်းချီးပေးတော်မူ၏လမ်းမှကြွတော်မူစဉ်တွင်လူတစ်ယောက်သည်အထံတော်သို့ပြေး၍ဒူးထောက်လျက်ကောင်းမြတ်သောဆရာသာရအသက်ကိုအမွေခံရအံ့သောငါကျွန်ုပ်သည်အဘယ်အမှုကိုပြုရပါမည်နည်းဟုမေးလျှောက်တော်ယေရှုကငါကိုကောင်းမြတ်သည်ဟုအဘယ်ကြောင့်ခေါ်သနည်းဘုရားသခင်တပါရိသာကောင်းမြတ်တော်မူ၏။သင်သည်ပြည့်ညတ်တော်တို့ကိုသိသည်မဟုတ်လော။သူမယားကိုမပြစ်မှားနှင့်၊လူအသက်ကိုမတတ်နှင့်၊သူဥစ္စာကိုမခိုးနှင့်၊မမှန်သောသက်သေကိုမခံနှင့်၊သူဥစ္စာကိုမတရားသဖြင့်မသိမ့်နှင့်၊မိဘကိုယုံကြည်စွာပြုလော့ဟုမိန့်တော်မူလျင်အရှင်ဘုရားထိုပြည့်ညတ်ရှိသမျှတို့ကိုအကျွန်ုပ်သည်ငယ်သောအရွယ်မှစ၍စောင့်ရှောက်ပါပြီဟုပြောပြန်လျင်ယေရှုသည်ထိုသူကိုကြည်ရှုလျက်ချစ်သောစိတ်ရှိ၍သင်သည်တခုလိုသေး၏သွားလောကိုဥစ္စာရှိသမျှကိုရောင်း၍စင်ရဲသောသူတို့အားပေးလော့ထိုတို့ပြုလျင်ကောင်းငင်ပုံ၌ဗန္တာကိုရလိမ့်မည်တို့ပြီးမှလာ၍လက်ဝါးကတ်တိုင်ကိုထမ်းလျက်ငါနောက်သို့လိုက်လော့ဟုမိန့်တော်မူ၏ထိုသူသည်များစွာသောဥစ္စာကိုရတတ်သောသူဖြစ်၍ထိုစကားကိုကြားလျင်မျက်နာပြည့်၍စိတ်မသာသည်နှင့်သွားလေ၏ယေရှုကလည်းဥစ္စာရတတ်သောသူသည်ဘုရားသခင်၏နိုင်ငံတော်သို့အလွန်ဝင်ခဲ့လှ၏ဟုပတ်လည်သူကြည့်ရှု၍တပည့်တော်တို့အားမိန့်တော်မူ၏တပည့်တော်တို့သည်ထိုစကားကိုကြားလျင်မိန်မောတွေ့ဝေခြင်းရှိကြ၏တဖန်ယေရှုကငါသားတို့မိမိဥစ္စာကိုမှီခိုသောသူသည်ဘုရားသခင်၏နိုင်ငံတော်သို့အလွန်ဝင်ခဲလှ၏ကလောအုပ်သည်အနဖားကိုရှိုလွယ်၏ငွေရတတ်သောသူသည်ဘုရားသခင်၏နိုင်ငံတော်သို့ဝင်ခဲသည်ဟုမိန့်တော်မူ၏ထိုသူတို့သည်တာ၍မိန်မောတွေ့ဝေခြင်းရှိ၍တို့ဖြစ်လျင်အဘယ်သူသည်ကယ်တင်တော်မူခြင်းသို့ရောက်နိုင်မည်နည်းဟုအချင်းချင်းပြောဆိုကြ၏ယေရှုသည်လည်းသူတို့ကိုကြည့်ရှု၍ဤမှုကိုလူမတတ်နိုင်တော်လဲဘုရားသခင်မတတ်နိုင်သည်မဟုတ်ဘုရားသခင်သည်ခတ်သိမ်းသောအမှုတို့ကိုတတ်နိုင်တော်မူသည်ဟုမိန့်တော်မူ၏ထိုအခါပေတရုကကျွန်ုပ်တို့သည်ရှိသမျှကိုစွန့်ပြစ်၍ကိုရောနောက်သို့လိုက်ကြပါပြီဟုပြောလေတော့ယေရှုကငါအမှန်ဆိုသည်ကားအကျဉ်သူသည်ငါကြောင့်၎င်းဧဝံဂေလိတရားကြောင့်၎င်းအိမ်လဲညီကိုနှမမိဘသားမယားဒီဟုသောတပါးပါးကိုစွန့်၏ထိုသူသည်အစတရားသောအကျိုးတည်းဟုသောယခုကာလ၌နှင်းဆဲခြင်းနှင့်တကွအိမ်လဲညီအကိုနှမအမိသားသမီးတို့ကို၎င်းနောင်ဘဝ၌သာရအသက်ကို၎င်းခံရလက်တန့်နောက်ကျသောသူများတို့သည်အရင်ကြကြလိမ့်မည်အရင်ကြသောသူများတို့သည်လည်းနောက်ကျကြလိမ့်မည်ဟုမိန့်တော်မူ၏ယေရုရှလင်မြို့သို့တက်သွားကြရာလမ်းမှာယေရှုသည်တပည့်တော်တို့ရှေ့၌ကြွတော်မူစဉ်သူတို့သည်မိန်မောတွေ့ဝေ၍ကြောက်ရွံ့သောစိတ်နှင့်လိုက်ကြ၏ထိုအခါကိုရောသည်တကြိမ်နှစ်ပါးတို့ကိုတဖန်ခေါ်၍ငါတို့သည်ယေရုရှလင်မြို့သို့ယခုသွားကြ၏လူသားသည်ယေဘရဟိအကြီးကျမ်းပြူဆရာတို့လက်သို့ရောက်လိမ့်မည်ထိုသူတို့သည်တေပြစ်ကိုစီရင်၍တပါးမျိုးသားတို့လက်သို့အံ့နှံကြလိမ့်မည်သူတို့သည်လည်းလူသားအားပြည့်ရပြုခြင်းရိုက်ပုတ်ခြင်းတတွေးနှစ်ထွေးခြင်းအသေးသက်ခြင်းကိုပြုကြလိမ့်မည်သုံးရမြောက်သောနေ့၌ထားမြောက်လိမ့်မည်ဟု၍မိမိကိုယ်၌ရောက်လက်တန့်သောအမှုရာတို့ကိုတပည့်တော်တို့အားမိန့်တော်မူ၏ထိုအခါဇေဘေဒဲဤသားယာကုပ်နှင့်ယောဟန်သည်အထံတော်သို့ချဉ်ကပ်၍အရှင်ဖျားကျွန်ုပ်တို့တောင်းသောဆုကျေးဇူးကိုပြုတော်မူစေခြင်းပါသည်ဟုပြောလေ၏ကိုရောကငါသည်သင်တို့ကိုအဘယ်သို့ပြုစေခြင်းသနည်းဟုမေးတော်မူသောကိုရောသည်ဘုံပွင့်တော်မူသောအခါကျွန်ုပ်တို့သည်လက်ရာတော်ဘက်၌တယောက်လက်ဝဲတော်ဘက်၌တယောက်ထိုင်ရသောအခွင့်ကိုပေးတော်မူပါဟုပြောကြ၏ယေရှုကလည်းသင်တို့သည်အဘယ်သို့တောင်းမှန်သည်ကိုသင်တို့မသိကြငါတောက်သောခွက်ကိုတောက်ခြင်းက၎င်းငါခံသောဗတ္တိဇံကိုခံခြင်းက၎င်းသင်တို့သည်တတ်ဆွမ်းနိုင်သလိုဟုမေးတော်မူလျင်အကျွန်ုပ်တို့သည်တတ်ဆွမ်းနိုင်ပါ၏ဟုပြောကြသောယေရှုကငါတောက်သောခွက်ကိုသင်တို့သည်တောက်ရကြလိမ့်မည်
ငါခံသောဗတ္တိဇံကိုလည်းတင်တို့သည်ခံရကြလိမ့်မည်။သို့တော်လည်းငါလက်ရဘက်လက်ဝဲဘက်မှထိုင်ရသောအခွင့်ကိုကားအကျဉ်သူတို့အဖို့အလို့ငါပြင်ဆင်၏။ထိုသူတို့အားသာငါပေးပိုင်သည်ဟုမိန့်တော်မူ၏။အခြားသောတပည့်တော်တစ်ကြိမ်တို့သည်ကြားသိလျင်ယာကုပ်နှင့်ယောဟန်တို့ကိုအမျက်ထွက်ကြ၏။ယေရှုသည်ထိုသူတို့ကိုခေါ်တော်မူ၍တင်တို့သိသည့်အတိုင်းလောကီမင်းတို့သည်အစိုးတရားပြုတ်တတ်ကြ၏။အကဲမှုတို့သည်အာဏာထားတတ်ကြ၏။တင်တို့မူကားထိုသို့မပြုတ်ကြနှင့်တင်တို့တွင်အကဲမှုပြုတ်လိုသောသူသည်တင်တို့အစေခံဖြစ်ရမည်တင်တို့တွင်အထွတ်အမြတ်လှုပ်ချင်သောသူသည်လည်းအလုံးစုံတို့၏စေခမ်းရာကျွန်းဖြစ်ရမည်အကြောင်းမူကားလူသားသည်သူတစ်ပါးကိုစေစားခြင်းကမလားသူတစ်ပါးအစေကိုခံခြင်းက၎င်းမိမိအသက်ကိုစွန့်၍လူများကိုရွေးခြင်းက၎င်းကြွလာသည်ဟုမိန့်တော်မူ၏ယေရိခေါမြို့သို့ရောက်ကြလျင်တပည့်တော်တို့မှစား၍များစွာသောလူပေါင်းတို့နှင့်တကွထိုမြို့မှထွက်ကြွတော်မူစဉ်တွင်တိမဲဤသားဗာတိမဲအမည်ရှိသောလူကန်းသည်လမ်းနာမှထိုင်၍တောင်းစားလေ၏နာဇရက်မြို့သားယေရှုရှိကြောင်းကိုကြားရလျင်ဒါဝိဒ်ဤသားတော်ယေရှုအကျွန်ုပ်ကိုကယ်မတနာတော်မူပါဟုဟစ်ကြော်လေ၏ထိုသူကိုတိတ်ဆိတ်စွာနေစေခြင်းကလူများတို့သည်ငေါ့၍ဆိုကြတော်လဲဒါဝိဒ်ဤသားတော်အကျွန်ုပ်ကိုကယ်မတနာတော်မူပါဟုသာ၍ဟစ်ကြော်လေတော်ယေရှုသည်ရတ်တော်မူလျက်ထိုသူကိုခေါ်ခဲ့ဟုအမိန့်တော်ရှိ၏သူတစ်ပါးတို့သည်လူကန်းကိုခေါ်၍မစိုးရိမ်နှင့်ထလော့သင်ကိုခေါ်တော်မူသည်ဟုဆိုကြ၏ထိုသူသည်မိမိအဝတ်ကိုခြုံပြီးလျင်ထ၍ယေရှုထံတော်သို့သွား၏ယေရှုကလည်းသင်၌အဘယ်သို့ပြုစေလိုသနည်းဟုမေးတော်မူလျင်အရှင်ဖျားအကျွန်ုပ်မျက်စိမြင်စေခြင်းကပြုတော်မူပါဟုလူကန်းလျှောက်လေတော်ယေရှုကသွားလော့သင်ယုံကြည်ခြင်းသည်သင်ကိုကယ်မပြီဟုမိန့်တော်မူ၏ထိုခဏချင်းတွင်ထိုသူသည်မျက်စိမြင်၍လမ်း၌နောက်တော်သို့လိုက်လေ၏ခန်းကြီး7ယေရုရှလင်မြို့နှင့်အနီးတန်လွင်တောင်ချေရင်း၌ဘက်ဖာဂေရွာနှင့်ဗေသနိရွာသို့ရောက်ကြသောအခါတပည့်တော်နှစ်ယောက်တို့ကိုစေလွှတ်တော်မူ၍တင်တို့ရှေ့၌ရှိသောရွာသို့သွားကြထိုရွာသို့ရောက်လျင်အဘယ်သူမျှမစည်းဘူးသောမြေကလေးခြိနှောင်လျက်ရှိသည်ကိုတင်တို့သည်ချက်ချင်းတွေ့လိမ့်မည်မြေကျိုးကိုဖြီး၍ဆောင်ခဲ့ကြသူတစ်ပါးကအဘယ်ကြောင့်ဤသို့ပြုသည်နည်းဟုတင်တို့အားဆိုလျင်သခင်လိုရှိသည်ဟုပြန်ပြောကြလော့ထိုသို့ပြောလျင်ထိုသူသည်ချက်ချင်းပေးလိုက်မည်ဟုမှားထားတော်မူ၏တပည့်တော်တို့သည်သွား၍လမ်း၌တကားပြင်မှခြိထားသောမြေကလေးကိုတွေ့ပြီးလျင်မြေကျိုးကိုဖြီးကြ၏ထိုရန်၌ရက်နေသောသူအချို့တို့ကအဘဲကြောင့်မြေကျိုးကိုဖြည်သည်နည်းဟုဆိုလျင်ယေရှုမှားထားတော်မူသည့်အတိုင်းတပည့်တော်တို့သည်ပြန်ပြောပြီးမှထိုသူတို့သည်အခွင့်ပေးကြ၏ယေရှုထံတော်သို့မြေကလေးကိုဆောင်ခဲ့၍မိမိတို့အဝတ်ကိုမြေကျိုးပေါ်မှတင်ကြပြီးလျင်ကိုတော်သည်စီးတော်မူ၏လူများတို့သည်မိမိတို့အဝတ်ကိုလမ်း၌ခင်းကြ၏အချို့တို့သည်တစ်ကိုင်းတစ်ခက်များကိုခုတ်၍လမ်း၌ခင်းကြ၏ရှေးနောက်လိုက်သွားသောသူတို့ကဟောရှနဖြစ်စေတည်းသာရဖျား၏အခွင့်နှင့်ကြွာလာတော်မူသောသူသည်မင်္ဂလာရှိစေတည်းသာရဖျား၏အခွင့်နှင့်ယခုတည်လူသောငါတို့အဘဒါဝိဒ်၏နိုင်ငံတော်သည်မင်္ဂလာရှိစေတည်းကောင်းငင်ဘဝဲ့ဝဲဟောရှနဖြစ်စေတည်းဟုကြွေးကြော်ကြ၏ယေရှုသည်ယေရုရှလင်မြို့သို့၎င်းဗိမာန်တော်သို့၎င်းဝင်၍အရာရာတို့ကိုကြည့်ရှုတော်မူပြီးလျှင်မိုးချုပ်သောကြောင့်တစ်ကြိမ်နှစ်ပါးသောသူတို့နှင့်တကွဗေဒနိရွာသို့ထွက်ကြွတော်မူ၏နဖျံနေ၌ဝေဒနိယွာမှပြန်ကြစဉ်တွင်စာမွတ်တော်မူ၏အယွက်နှင့်ပြည့်စုံသောတင်မောသဖန်းပင်ကိုအဝေးကမြင်လျင်တင်မောသဖန်းသည်ဆွတ်သောအချိန်ကာလမရောက်သေးသောကြောင့်ထိုပင်၌အသီးကိုတွေ့ကောင်းတွေ့လိမ့်မည်ဟုကြွသွား၍ရောက်သောအခါအယွက်ကိုသာတွေ့တော်မူသည်ရှိသောယခုမှစ၍အစဉ်မပြတ်သင်းအသီးကိုအဘယ်သူမျှမစားစေနှင့်ဟုမိန့်တော်မူ၏တပည့်တော်တို့သည်လည်းကြားကြ၏ယေရုရှလင်မြို့သို့ရောက်ကြသောအခါယေရှုသည်ဗိမာန်တော်သို့ဝင်တော်မူပြီးလျှင်ဗိမာန်တော်၌ရောင်းဝယ်သောသူတို့ကိုနှင်ထုတ်၍ပွဲစားခုံတို့ကို၎င်းဂျိုးငှက်ရောင်းသောသူတို့၏ထိုင်ရာကို၎င်းတွန်းလှဲတော်မူ၏ဗိမာန်တော်အထက်၌အဆောက်အဦးကိုအဘယ်သူမျှမဆောင်မရွက်ရမည်အကြောင်းမြစ်တားတော်မူလျက်ငါအိမ်ကိုလူအမျိုးမျိုးစုတောင်းရအိမ်ဟု၍ခေါ်ဝေါ်ကြလက်တန်းဟုကျမ်းစာ၌လာသည်မဟုတ်လောသို့တော်လည်းသင်တို့သည်ထိုအိမ်ကိုဓမြတွင်ဖြစ်စေကြပြီတကားဟု၍ဆုံးမဩဝါဒပေးတော်မူ၏ကျမ်းပြူစရာနှင့်ယေဘရဟိတ်ကြီးတို့သည်ကြားလျင်ကိုရောကိုတတ်ရသောအခွင့်ကိုရှာကြံကြ၏
လူများပေါင်းတို့သည်ဆုံးမဩဝါဒပေးတော်မူခြင်းကိုအံ့ဩမိန်မောသောကြောင့်ထိုသူတို့သည်ကိုရောကိုကြောက်ရွံ့ကြ၏ညအချိန်ရောက်သောအခါမြို့ပြင်သို့ထွက်တော်မူ၏နနေ့အချိန်တွင်လမ်း၌သွားကြစဉ်တင်မောတဖန်းပင်သည်အမြင့်မှဆ၍တွေ့ချောက်လျက်ရှိသည်ကိုမြင်ကြ၏ပေတရုသည်တတိယလျင်အရှင်ဖျားကြည်တော်မူပါချိန်တော်မူသောတင်မောတဖန်းပင်သည်တွေ့ချောက်ပါပြီတကားဟုလျှောက်လေ၏ယေရှုကလည်းတင်တို့သည်ဖျားသခင်ကိုယုံကြည်ခြင်းရှိကြလောငါမှန်ဆိုသည်ကားအကျဉ်သူသည်ယုံမှသောစိတ်နှင့်ကင်း၍မိမိဆိုသည့်အတိုင်းဖြစ်မည်ဟုယုံကြည်လျက်ထိုတောင်ကိုနေရာမှရွေ့လော့ပင်လယ်၌ကျလော့ဟုဆိုလျင်ထိုသူဆိုသည့်အတိုင်းဖြစ်လိမ့်မည်ထိုကြောင့်ငါဆိုသည်ကားတင်တို့သည်ဆုကျေးဇူးကိုရမည်ဟုယုံကြည်သောစိတ်နှင့်ဆုတောင်းသမျှတို့ကိုရကြလိမ့်မည်တင်တို့သည်ဆုတောင်းသောအခါသူတစ်ပါး၌အပြစ်တင်ခွင့်ရှိလျင်သူအပြစ်ကိုလွတ်ကြလော့လွတ်လျင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့ဘသည်တင်တို့၏အပြစ်ကိုလွတ်တော်မူမည်တင်တို့သည်သူအပြစ်ကိုမလွတ်လျင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘသည်တင်တို့၏အပြစ်ကိုလွတ်တော်မမူဟုမိန်တော်မူ၏ယေရုရှလင်မြို့သို့တဖန်ရောက်ကြပြီးမှဗိမာန်တော်တွင်စဉ်ကြံသွားတော်မူစဉ်ယေဘရဟိအကြီးကျမ်းပြုစရာလူအကြီးကဲ့သို့သည်အထံတော်သို့ချဉ်ကပ်၍ကိုတော်သည်ဤအမှုများကိုအဘယ်ခွင့်နှင့်ပြုသနည်းဤသို့ပြုရသောအခွင့်ကိုအဘယ်သူပေးသနည်းဟုမေးလျှောက်ကြသောယေရှုကငါသည်တစ်စုံတစ်ခုကိုမေးအုံးမည်တင်တို့ဖြေကြလော့ဖြေလျင်ဤအမှုများကိုအဘယ်ခွင့်နှင့်ငါပြုသည်ကိုငါပြောမည်ယောဟန်ဤဗတ္တိဇံတရားသည်ဖျားကဖြစ်သလောလူကဖြစ်သလောဤမေးကိုဖြေကြလောဟုမိန်တော်မူ၏ထိုသူတို့သည်ချင်းချင်းဆင်ခြင်ကြ၍ဖျားကဖြစ်သည်ဟုငါတို့ဖြေလျင်သင်တို့သည်ယောဟန်ကိုအဘယ်ကြောင့်မယုံသနည်းဟုသူမေးလေဦးမည်လူကဖြစ်သည်ဟုငါတို့ဖြေလျင်လူများကိုကြောက်ရ၏ယောဟန်သည်ပရောဖက်အမှန်ဖြစ်သည်ကိုလူပေါင်းတို့သည်အယူရှိကြ၏ဟုအချင်းချင်းဆင်ခြင်ပြီးမှအကျွန်ုပ်တို့မသိပါဟုယေရှုအားပြန်ပြောကြ၏ယေရှုကလည်းထို့အတူဤအမှုများကိုအဘယ်အခွင့်နှင့်ငါပြုသည်ကိုငါမပြောဟုမိန့်တော်မူ၏ခန်းကြီးစနစ်ထိုအခါဥမာအားဖြင့်မိန့်တော်မူသည်ကားလူတူသည်စပြည့်ဥယင်ကိုစိုက်ပြို၍ဆောင်ရမ်းကိုလှုပ်ပြီးမှစပြည့်သီးနေရာချင်းကိုတူးလေ၏မိခိုရာလင်းစင်ကိုလည်းဆောက်လေ၏လှုပ်ဆောင်သောသူတို့အားဥယင်ကိုငှား၍အခြားသောပြည်သို့သွားလေ၏ကာလအချိန်တန်လျင်လှုပ်ဆောင်သောသူတို့လက်မှစပြည့်သီးကိုခံစေခြင်းကသူတို့ရှိရာသို့ငယ်သားကိုစေလွတ်လေ၏ထိုသူတို့သည်ငယ်သားကိုဖမ်းဆီး၍ရိုက်ပြီးမှလက်ချီလွတ်လိုက်ကြ၏နောက်တစ်ဖန်အခြားသောငယ်သားကိုသူတို့ရှိရာသို့စေလွတ်ပြန်လျင်ဥယင်ဆောင်တို့သည်ဂဲနှင့်ပြစ်သည်ဖြင့်သူ၏ခေါင်းကိုမှန်၍အရှက်ခွဲပြီးမှလွတ်လိုက်ကြ၏အခြားသောငယ်သားကိုစေလွတ်ပြန်လျင်သူ့ကိုတတ်ကြ၏အခြားသောငယ်သားများတို့တွင်အချို့တို့ကိုရိုက်ကြ၏အချို့တို့ကိုတတ်ကြ၏ထို့ကြောင့်ဥယင်ရှင်သည်မိမိ၌ချစ်သားတစ်ယောက်တည်းရှိသေးသည်ဖြစ်၍ထိုသူတို့သည်ငါသားကိုအာဏာကြားလိမ့်မည်ဟုဆို၍မိမိသားကိုနောက်ဆုံး၌စေလွတ်လေ၏ဥယင်ဆောင်တို့ကလည်းဤသူသည်အမွေခံဖြစ်၏လာကြသူကိုတတ်ကြကုန်အံ့ထို့သောသူ၏အမွေဥစ္စာကိုငါတို့ရကြလိမ့်မည်ဟုအချင်းချင်းတိုင်ပင်၍ဥယင်ရှင်ဤသားကိုဖမ်းယူပြီးမှတတ်၍ဥယင်ပြင်သို့ထုတ်ပြစ်ကြ၏တို့ဖြစ်လျင်ဥယင်ရှင်သည်အဘယ်သို့ပြုမည်နည်းသူသည်လာ၍ဥယင်ဆောင်တို့ကိုတုတ်တင်ပယ်ရှင်းပြီးမှထိုဥယင်ကိုအခြားသောသူတို့အားပေးလိမ့်မည်တိုက်ကိုတီလုတ်သောသူများပယ်ထားသောကြောက်သည်နောက်တစ်ဖန်တိုက်ထောင်အထွတ်ဖျားသို့ရောက်ပြန်၏ထိုမှုသည်ထာဝရဖျားပြုတော်မူသောအမှုဖြစ်၏ငါတို့မျက်မှောက်၌လည်းအံ့ပွေဖြစ်၏ဟုသောစကားကိုကျမ်းစာ၌သင်တို့သည်မဖတ်ဘူးသလားဟုမိန့်တော်မူ၏ထိုသူတို့သည်မိမိတို့ကိုရည်ဆောင်၍ထိုဥမာစကားကိုဟောပြောတော်မူသည်ကိုသိသောကြောင့်ကိုရောကိုဖန်ဆီးခြင်းကရှာကြံကြ၏သို့တော်လည်းစုဝေးသောသူတို့ကိုကြောက်သောကြောင့်အထံတော်မှထွက်သွားကြ၏တဖန်စကားတော်ကိုချောင်းမြောင်း၍အပြစ်ပြုခွင့်ကိုရခြင်းကဖာရိရှဲတို့နှင့်ဟေရုဒ်တပည့်အချို့တို့ကိုအထံတော်သို့စေလွှတ်ကြ၏ထိုသူတို့သည်ချင်းကပ်၍အရှင်ဖျားကိုရောဒီတစ္ဆာရှိပါ၏အဘယ်သူကိုမျှမကြောက်လူမျက်နာကိုမထောက်ဘဲဖျားသခင်တရားလမ်းကိုဟုတ်မှန်စွာပြတော်မူသည်ကိုအကျွန်ုပ်တို့သိကြပါ၏ကဲသာပြင်အားအခွန်ဆက်အပ်သလားမဆက်အပ်သလားအကျွန်ုပ်တို့သည်ဆက်ရမည်လားမဆက်ရမည်လားဟုမေးလျှောက်ကြ၏ကိုရောဒီထိုသူတို့၏လျှို့ဝှက်ခြင်းကိုသိတော်မူလျင်သင်တို့သည်ငါ့ကိုအဘယ်ကြောင့်စုံစမ်းနှောက်ယှက်ကြသနည်းဒေနာရီတပြားကိုငါကြည့်ဖို့ယူခဲ့ကြဟုမိန့်တော်မူ၍သူတို့သည်ယူခဲ့ကြ၏ဤပုံဤလိပ်စာကအဘယ်သူဤပုံ
အဘယ်သူ၏လိပ်စာဖြစ်သည်ဟုမေးတော်မူလျင်ကဲသာဘုရင်၏ပုံလိပ်စာဖြစ်ပါသည်ဟုပြောကြတော့ယေရှုကလည်းကဲသာဘုရင်၏ဥစ္စာကိုကဲသာဘုရင်အားဆက်ပေးကြလော့ဘုရားသခင်၏ဥစ္စာကိုကဘုရားသခင်အားဆက်ပေးကြလော့ဟုမိန့်တော်မူသည်ကိုသူတို့သည်အံ့ဩခြင်းရှိကြ၏ထာမြောက်ရှင်ပြန်ခြင်းမရှိဟု၍အယူရှိသောဇဒုကဲတို့သည်လည်းအထံတော်သို့ချဉ်ကပ်၍အရှင်ဘုရားလူမည်သည်ကသားမရှိဘဲတည်သွား၍မရကြံရက်လျင်သူညီသည်ထိုမိမကိုတင်းယူ၍အကိုအမျိုးမပြတ်ဆက်နွယ်စေဟုအကျွန်ုပ်တို့အားမောရှေစီရင်ရေးထားပါပြီညီကို9ယောက်ရှိပါ၏အကိုအကြီးသည်မိမနှင့်ဆုံဖက်၍သားမရှိဘဲတည်လျင်သူ၏မယားကိုသူညီအကြီးတင်းယူ၍သားမရှိဘဲတည်ပြန်လေ၏ထို့အတူတတ္တရာသူမှဆ၍တယောက်နောက်တယောက်ခုနှစ်ယောက်သောညီကိုတို့သည်ထိုမိမကိုတင်းယူ၍သားကိုမကြံရစ်စေကြနောက်ဆုံး၌မိမသည်လည်းတည်လေ၏သူဖြစ်၍ထားမြောက်ရာကာလ၌သူတို့သည်ထားမြောက်ကြသောအခါထိုမိမသည်အဘယ်သူ၏မယားဖြစ်ပါမည်နည်းထိုသူခုနှစ်ယောက်တို့သည်ထိုမိမနှင့်ဆုံဖက်ခြင်းကိုပြုကြပြီဟုမေးလျှောက်ကြ၏ယေရှုကလည်းသင်တို့သည်ကျမ်းစာကိုနားမလဲဘုရားသခင်၏တကိုယ်တော်ကိုမသိသောကြောင့်မှားသောအယူကိုယူကြ၏တည်ခြင်းမှထားမြောက်ကြသောအခါစုံဖက်ခြင်းကိုမပြုထိမ်းများပေးစားခြင်းကိုမပြုကောင်းကင်တမန်ကဲ့သို့ဖြစ်ကြ၏ထိုမှတပါတေလွန်သောသူတို့သည်ထားမြောက်ခြင်းအရာမှာဖျားသခင်ကငါသည်အာဗြဟံ၏ဖျားဣဇက်၏ဖျားယာကုပ်၏ဖျားဖြစ်သည်ဟုမောရှေအားမိန့်တော်မူကြောင်းကိုမောရှေ၏ကျမ်းခြုံခန်း၌သင်တို့သည်မဖတ်ဘူးသလားဖျားသခင်သည်တည်နေသောသူတို့၏ဖျားမဟုတ်အသက်ရှင်သောသူတို့၏ဖျားဖြစ်တော်မူ၏ထို့ကြောင့်သင်တို့သည်အလွန်မှားကြသည်ဟုမိန့်တော်မူ၏ထို့သောဆွေနှွေးညင်းခုန်ကြသည်ကိုကျမ်းပြုစရာတယောက်သည်ကြား၍ကိုတော်သည်လျှောက်ပတ်စွာပြန်ပြောတော်မူသည်ကိုသိမြင်လျင်အထံတော်သို့ချဉ်ကပ်၍ပြဉ္ညတ်တကာတို့တွင်အဘယ်မြည်သောပြဉ္ညတ်သည်တာ၍မြတ်သည်ဟုမေးလျှောက်တော်ယေရှုကပြဉ္ညတ်တကာတို့တွင်အမျက်ဆုံးသောပြဉ္ညတ်ဟုမူကား"အိုဣသရေလအမျိုးနားထောင်လော့ငါတို့ဤဖျားသခင်ထာဝရဖျားသည်တဆူတည်းသောဖျားဖြစ်တော်မူ၏ထာဝရဖျားသည်တပါးသည်ဖြစ်တော်မူ၏"သင်၏ဘုရားသခင်ထာဝရဘုရားကိုစိတ်လုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနှင့်ချစ်လော။ဤပညာသည်ပထမပညာဖြစ်၏။ထိုမှတပါကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လော့ဟုသောဒုတိယပညာသည်ပထမပညာနှင့်သဘောတူ၏။ဤပညာတို့ထက်သာ၍ကြီးမြတ်သောပညာမရှိဟုပြန်၍မိန့်တော်မူ၏။ကျမ်းပြုစရာကလည်းအရှင်ဘုရားကယ်စင်စစ်ကိုတော်သည်လျှောက်ပတ်စွာမိန့်တော်မူပြီးဘုရားသခင်တဆူတည်းရှိတော်မူ၏။ထိုဘုရားသခင်မှတပါချားတော်ဘုရားသခင်မရှိထိုဘုရားသခင်ကိုစိတ်လုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနှင့်ချစ်ချင်းကိုနှင့်ဆက်ဆိုင်သောသူကိုလည်းကိုနှင့်အမျှချစ်ချင်းအကျင့်သည်မိရှို့သောရစ်ကောင်မှစ၍ရစ်မျိုးမျိုးတို့ကိုပူဇော်ခြင်းအကျင့်ထက်သာ၍မြတ်ပါသည်ဟုလျှောက်လေ၏ထို့သောပညာတတိနှင့်ပြန်လျှောက်သည်ကိုယေရှုသိမြင်လျင်သင်သည်ဘုရားသခင်၏နိုင်ငံတော်နှင့်မဝေးဟုမိန့်တော်မူ၏နောက်တစ်ဖန်ဘယ်သူမျှမမေးမလျှောက်ဝန်ကြထိုအခါယေရှုသည်ဘိမှန်တော်၌ဆုံးမဩဝါဒပေးတော်မူစဉ်တွင်ခရစ်တော်သည်ဒါဝိဒ်၏သားဖြစ်သည်ဟုကြံပြုစရာတို့သည်အဘဲကြောင့်ဆိုကြသည်။ဒါဝိဒ်၏စကားမှာထာဝရဘုရားကသင်၏ရန်သူတို့ကိုသင်၏ခြေတင်ရာငါမချထားမိတိုင်အောင်ငါလက်ရဘဲ၌ထိုင်နေလော့ဟုငါ၏သခင်အားမိန့်တော်မူသည်ဟုတန်ရှင်သောဝိညာဉ်တော်အဖျင်ဒါဝိဒ်ဆိုသည်။ထို့သောဒါဝိဒ်သည်ခရစ်တော်ကိုသခင်ဟု၍ခေါ်လျင်အဘယ်သို့သူ၏သားဖြစ်သည်ဟုမေးတော်မူ၏။လူများအပေါင်းတို့သည်အာရဝမ်းမြောက်သောစိတ်နှင့်စကားတော်ကိုနားထောင်ကြ၏ထို့သောဆုံးမဩဝါဒပေးစဉ်တွင်တဖန်မိန်တော်မူသည်ကားကျမ်းပြုစရာတို့ကိုရှောင်ကြလော့သူတို့သည်ရှေသောအင်ကြီးကိုဝစ်လျက်လဲခြင်းကအလိုရှိကြ၏ဈေး၌ရိုစေစွာနှုတ်ဆက်ခြင်းကို၎င်းပွဲသဘင်တရားစရတ်တို့၌မြင့်မြတ်သောနေရာထိုင်ရာကို၎င်းနှစ်သက်ကြ၏သူတို့သည်မုတ်ဆိုးမအိမ်ကိုလူယူသိမ်းစား၍အပြစ်မပေါ်စေခြင်းကရှေစွာသောပတ္ထနာစကားကိုရွတ်တတ်ကြ၏သူတို့သည်တာ၍ကြီးစွာသောတန်ကိုခံရကြမည်ဟုမိန့်တော်မူ၏ထို့နောက်ယေရှုသည်ဗန္ဒာတိုက်ရှိမှထိုင်တော်မူစဉ်တွင်လူများတို့သည်ကြေးငွေကိုဗန္ဒာတိုက်ထဲသို့တွင်းချသည်ကိုကြည့်ရှုတော်မူ၏ငွေရတတ်သောသူအများတို့သည်များစွာတွင်းချကြ၏ဆင်းရဲသောမုတ်ဆိုးမှတယောက်သည်လာ၍တပည့်လောက်တန်သောကြေးနီဒင်ကားနှစ်ပြားကိုတွင်းချ၏ကိုရောသည်တပည့်တော်တို့ကိုခေါ်၍ငါမှန်ဆိုသည်ကားဗန္ဒာတိုက်ထဲသို့တွင်းချသောသူအပေါင်းတို့ထက်ထိုဆင်းရဲသောမုတ်ဆိုးမှသည်သာ၍တွင်းချခဲ့ပြီအကြောင်းမူကားထိုသူပေါင်းတို့သည်မိမိတို့ကြွယ်ဝသောစည်းစိမ်ထဲကနှုတ်၍တွင်းချကြ၏ထိုမိမမူကားအလွန်ဆင်းရဲလျက်ပင်မိမိအသက်မွေးစရာဥစ္စာရှိသမျှကိုတွင်းချလေပြီဟုမိန့်တော်မူ၏
ခန်းကြီး73ကိုရော်ဒီဗိမှန်တော်မှထွက်ကြွတော်မူသောတပည့်တော်တယောက်ကအရှင်ဖျားကြည့်ရှုတော်မူပါအေယာကြောက်ကြီးတကားအေယာတိုက်ဆောင်ကြီးတကားဟုလျှောက်လျင်ယေရှုကဤကြီးစွာသောတိုက်ဆောင်တို့ကိုသင်သည်ယခုမြင်ရ၏မဖြိုမချဘဲကြောက်တစ်ခုပေါ်မှတစ်ခုမျှမတီမနေရဟုမိန့်တော်မူ၏ထို့နောက်တန်လွင်တောင်ပေါ်မှဗိမှန်တော်ရှေ့ရှုထိုင်တော်မူစဉ်ပေတရုယာကုပ်ယောဟန်အင်ဒရေတို့ကထိုအမှုရာတို့သည်အဘေကာလမြဖြစ်မိကို၎င်းထိုမှုရာရှိသမျှတို့သည်ပြည့်စုံချိန်ဤသောအခါအဘေပုပ္ပနမိတ်ပေါ်ထွန်းမိကို၎င်းအမိန်ရှိတော်မူပါဟုအခြားသူမပါဘဲရှောက်ကြ၏ယေရှုကလည်းသင်တို့ကိုအဘေသူမြမလှည့်ဖျားစေခြင်းကသတိပြုကြလော့အများသောသူတို့ကငါသည်ဤမိသောသူဖြစ်၏ဟုဆိုလျက်ငါ၏အယောင်ကိုဆောင်၍ပေါ်လာသဖြင့်လူများတို့ကိုလှည့်ဖျားကြလိမ့်မည်သင်တို့သည်စစ်တိုက်ကြောင်းကို၎င်းစစ်တိုက်အံ့သောသတင်းစကားကို၎င်းကြားရသောအခါစိုးရင်တုံလုံခြင်းမရှိကြနှင့်ထိုသို့ဖြစ်ရမည်သို့တော်လည်းအဆုံးသည်မဖြစ်သေးလူတစ်မျိုးနှင့်တစ်မျိုးတနိုင်ငံနှင့်တနိုင်ငံရံဘက်ပြူကြလိမ့်မည်အရရတို့၌မြေကြီးလှုပ်ခြင်းဖြစ်လိမ့်မည်အစာခေါင်းပါခြင်းနှင့်မငြိမ်မသက်ခြင်းတို့သည်လည်းဖြစ်ကြလိမ့်မည်ထိုမှုရာတို့သည်ဒုက္ခဆင်းရဲခြင်း၏အစအဦးဖြစ်သည်တည်းသင်တို့သည်ကိုယ်ကိုယ်ကိုသတိပြုကြလော့အကြောင်းမူကားသင်တို့ကိုလှုပ်ယုံသို့အံ့နံကြလိမ့်မည်တရားစရတို့၌ရိုက်ကြလိမ့်မည်ထိုသူတို့အားသက်သေဖြစ်မည်အကြောင်းသင်တို့သည်ဝန်မင်းရှင်ပြန်ထံသို့ငါကြောင့်ရောက်ကြလိမ့်မည်ဧဝံဂေလိတရားကိုရှေးဥစွာလူမျိုးပေါင်းတို့အားဟောရလိမ့်မည်သင်တို့ကိုအံ့နံခြင်းကပို့ဆောင်ကြသောအခါအဘယ်သို့ပြောရမည်ကိုမစိုးရိမ်ကြနှင့်ရှေးမစွာကမစင်ကျင်ကြနှင့်ထိုခဏချင်းတွင်သင်တို့ရသောစကားကိုသာပြောကြလော့အကြောင်းမူကားသင်တို့အလိုလျောက်ပြောကြသည်မဟုတ်တန့်ရှင်းသောဝိညာဉ်တော်သည်ပြောတော်မူ၏ထိုကာလ၌ညီကိုချင်းတယောက်ကိုတယောက်သေးစေခြင်းကအပ်လိမ့်မည်အဘသည်လည်းသားကိုအပ်လိမ့်မည်။သားသမီးတို့သည်လည်းမိဘကိုရံဘက်ပြု၍သေစေကြလိမ့်မည်။လူပေါင်းတို့သည်လည်းငါ၏နာမကြောင့်သင်တို့ကိုမုန်းကြလိမ့်မည်။အကျဉ်သူသည်အဆုံးတိုင်အောင်တည်ကြည်၏။ထိုသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်။ပရောဖက်ဒန်ယေလဟောသည့်အတိုင်းဖြည့်စည်းတတ်သောယွန်ရှာပွဲအရာသည်မနေသင့်သောအရတ်၌စိုက်နေသည်ကိုသင်တို့မြင်ရလျင်ကျမ်းစာကိုကြည့်ရှုသောသူသည်နားလည်ပါစေ။ထိုတို့မြင်ရလျင်ယူဒပြည်၌ရှိသောသူတို့သည်တောင်ပေါ်သို့ပြေးကြစေ။အိမ်မိုးပေါ်မှာရှိသောသူသည်အိမ်ထဲသို့မဆင်းစေနှင့်အိမ်ထဲကတစ်စုံတစ်ခုကိုယူခြင်းကမဝင်စေနှင့်လယ်၌ရှိသောသူသည်လည်းမိမိအဝတ်ကိုယူခြင်းကနောက်သို့မပြန်စေနှင့်ထိုနေ့ရ၌ကိုဝန်ဆောင်သောမိမနှင့်နှိုးဆို့သူငယ်ရှိသောမိမတို့သည်အလွန်ခက်ကြလိမ့်မည်။သင်တို့ပြေးရသောအချိန်သည်ဆောင်းကာလ၌မကြရမည်အကြောင်းဆုတောင်းကြလော့။အကြောင်းမူကားဘုရားသခင်ဖန်ဆင်းတော်မူသောကဘာဥမှစ၍ယခုတိုင်အောင်မဖြစ်စဘူး။နောက်၌လည်းမဖြစ်လက်တန့်သောဒုက္ခသည်ထိုနေ့ရက်ကာလ၌ဖြစ်လိမ့်မည်ထိုကာလကိုဘုရားသခင်သည်တားရှည်စေလျင်အဘယ်သူမျှမလွတ်နိုင်ရာရွေးချယ်တော်မူသောသူတို့အဖို့လုံကထိုကာလကိုတိုးစေတော်မူမည်ထိုခါသူတစ်ပါးကဤရက်၌ခရစ်တော်ရှိသည်ထိုရက်၌ခရစ်တော်ရှိသည်ဟုဆိုတော်လဲမယုံကြနှင့်အကြောင်းမူကားခရစ်တော်၏အယောင်ကိုဆောင်သောသူနှင့်မိစ္ဆာပရောဖက်တို့သည်ပေါ်လာ၍ရွေးချယ်သောသူတို့ကိုပင်လှည့်ဖျားနိုင်လျင်လှည့်ဖျားလောက်အောင်နမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုပြကြလိမ့်မည်သင်တို့သည်တတိပြုကြလော့ထိုအကြောင်းအရာရှိသမျှကိုငါပြောနှင့်ပြီထိုကာလဤဒုက္ခဆင်းရဲခြင်းနောက်မှနေသည်မိုက်လိမ့်မည်လသည်အယောင်မပေးကောင်းကင်ကျယ်တို့သည်ကြကြလိမ့်မည်ကောင်းကင်တကိုးတို့သည်တုန်လှုပ်ကြလိမ့်မည်ထိုခါလူသားသည်ကြီးစွာသောဘုံတို့အာနုဘော်ကိုဆောင်လျက်မိုးတိမ်ကိုစီး၍ကြွလာတော်မူသည်ကိုမြင်ရကြလိမ့်မည်ထိုခါလူသားသည်မိမိတမန်တို့ကိုစေလွတ်သည်ဖြင့်မိမိရွေးချယ်သောသူတို့ကိုအရက်လေးမျက်နှာကောင်းကင်အောက်ထက်ဝန်းကျင်တို့မှခေါ်၍စုယုံစေတော်မူလတံသင်မောတဖန်းမင်ကိုအစွဲပြု၍ပုံသက်တည်တစ်ခုကိုမှတ်ကြလော့သင်မောတဖန်းမင်သည်အခဲလက်နု၍အရွက်ပေါက်သောအခါຫນွေကာလနီးသည်ကိုသင်တို့သိကြ၏ထိုနီးတူထိုအကြောင်းအရာများဖြစ်သည်ကိုမြင်ရလျင်လူသားသည်တကားဝတိုင်အောင်အနည်းသို့ရောက်တော်မူသည်ကိုသိမှတ်ကြလော့ငါအမှန်ဆိုသည်ကားယခုဖြစ်သောလူများမကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်ကောင်းကင်နှင့်မြေကြီးမတည်တော်လဲငါစကားတည်လိမ့်မည်ထိုချိန်နာယီကိုကခမဲတော်မှတပါအဘယ်သူမျှမသိကောင်းကင်တမန်များမသိသားတော်လည်းမသိထိုချိန်ကာလသည်အဘယ်ကာလ၌ရောက်မည်ကိုသင်တို့မသိသောကြောင့်တတိပြု၍ဆုတောင်းလျက်စောင့်နေကြလော့ဥမာကလူတဦးသည်အခြားသောပြည်သို့သွားမည်အကြံရှိသည်နှင့်မိမိအိမ်ကိုငယ်သားတို့လက်သို့အပ်၍သူတို့ဆောင်ရွက်စရာအမှုကိုအသီးသီးခန့်ခွဲစီမံ၍တကားမှုကိုစောင့်နေစေဟုမှားထားပြီးမှသွားသည်ဖြစ်၍အိမ်ရှင်သည်ညဦးအချိန်၎င်းအချိန်ကျဲဦးတွန်ချိန်နည်းနည်းအချိန်တို့တွင်
ဘယ်ချိန်၌လာမည်ကိုသင်တို့မသိသောကြောင့်စောင့်နေကြလော့သို့မဟုတ်အမှတ်တမဲ့လာ၍သင်တို့အိပ်ပျော်သည်ကိုတွေ့လိမ့်မည်စောင့်နေကြလော့ဟုသင်တို့အားငါဆိုသည့်အတိုင်းခတ်သိမ်းသောသူတို့အားငါဆိုသည်ဟုမိန့်တော်မူ၏ခန်းကြီး14ထို့နောက်မှနှစ်ရက်လွန်လျင်ပတ္တခအဇုမဘွယ်ရှိ၏ယေဘရဟိတ်ကြီးတို့နှင့်ကျမ်းပြုစရာတို့သည်ကိုရောကိုအဘယ်သို့ပရိယေအဖျင်ဖန်ဆီး၍တာယာအံ့ဤဟုရှာကြံကြ၏သို့တော်လည်းလူများတို့သည်ယုံရင်ခတ်ဖြစ်မည်ကိုစိုးရင်၍ပွဲနေ့တွင်မပြုတ်နှင့်ဦးဟုပြောဆိုကြ၏ဝေဒနိယွာတွင်ရှိမုံမည်ရှိသောလူနူဤအိမ်၌ကိုရောရှိတော်မူသည်ဖြစ်၍မိမတယောက်သည်အဖိုးများစွာထိုက်သောနာဒုစီမွေးစစ်နှင့်ပြည့်သောကြောက်ဖြူခွက်တစ်လုံးကိုယူခဲ့၍ကိုရော်သည်စပွဲနားမှလျှောင်းတော်မူစဉ်ကြောက်ဖြူခွက်ကိုခွဲပြီးမှခေါင်းတော်ပေါ်၌သွန်းလောင်းလေ၏ချို့တို့သည်ဒေါသစိတ်ရှိသည်ဖြစ်၍ထိုစီမွေးကိုအဘဲကြောင့်အကျိုးမဲ့ဆုံးစေသည်နီဒေနာရီအပြား300မကသောအဖိုးနှင့်ရောင်း၍ဆင်းရဲသောသူတို့အားပေးစရာကောင်းသည်ဟုဆို၍ထိုမိမကိုအပြစ်တင်ကြ၏ယေရှုကလည်းထိုမိမကိုရှိစေတော်အဘဲကြောင့်နှောက်ယှက်ကြသည်နီသူသည်ငါ၌ကောင်းသောအမှုကိုပြုပြီးဆင်းရဲသောသူတို့သည်သင်တို့၌အစဉ်ရှိကြ၏သင်တို့အလိုရှိသည့်အတိုင်းသူတို့အားကျေးဇူးပြုနိုင်၏ငါမူကားသင်တို့၌အစဉ်ရှိသည်မဟုတ်ဤမိမသည်တတ်နိုင်သမျှပြုပြီးငါအလောင်းကိုတကြိုမြည်ဟုပြင်ဆင်ခြင်းကငါကိုယ်ကိုစီမွေးနှင့်လူနှင့်တည်းငါအမှန်ဆိုသည်ကားဧဝံဂေလိတရားကိုမြေတပြင်လုံးတွင်ဟောသောအရရတို့၌ဤမိမကိုအောင်းမေ့စရာဖို့သူပြုသောဤအမှုကိုကြားပြောရကြလက်တန့်ဟုမိန်တော်မူ၏ထိုအခါတပည့်တော်တစ်ကြိမ်နှစ်ပါးအဝင်ဖြစ်သောယုဒရှာကာယုတ်သည်ကိုရောကိုအတ်ချင်းကယေဘရဟိအကြီးတို့ထံသို့သွားလေ၏ထိုသူတို့သည်ကြားလျင်ဝမ်းမြောက်သောစိတ်ရှိ၍ငွေပေးမည်ဟုဝန်ခံကြ၏ထိုနောက်အစဉ်သင့်သောအချိန်ကာလ၌ကိုရောကိုအဘယ်သို့အတ်ရမည်နည်းဟုရှာကြံလျက်နေ၏ပတ္တခာသိုးတငယ်ကိုတတ်သောနေ့တည်းဟုသောအဇုမပွဲပထမနေ့၌တပည့်တော်တို့သည်အထံတော်သို့ချဉ်ကပ်၍ကိုရောသည်ပဒကပွဲကိုစားတော်မူဖို့ရာအဘယ်အရ၌အကျွန်ုပ်တို့သည်တွား၍ပြင်ဆင်စေခြင်းကအလိုရှိတော်မူသည်ဟုမေးလျှောက်ကြတော့ကိုရော်သည်တပည့်တော်နှစ်ယောက်တို့ကိုစေလွှတ်၍သင်တို့သည်မြို့ထဲသို့သွားကြရေအိုးကိုဆောင်သောသူကိုတွေ့လိမ့်မည်ထိုသူနောက်သို့လာ၍သူဝင်သောအိမ်သို့ဝင်ပြီးမှငါသည်ငါတပည့်တို့နှင့်တကွပဒကပွဲကိုစားရသောဧည့်သည်အခန်းကားအဘယ်မှရှိသနည်းဆရာကမေးသည်ဟုအိမ်ရှင်ကိုပြောကြလော့ထိုသူသည်အသင့်ပြင်ဆင်လျက်ရှိသောအထက်အခန်းကြီးကိုပြလိုက်မည်ထိုအခန်း၌ငါတို့ဖို့ပြင်ဆင်ကြလော့ဟုမိန့်တော်မူ၏တပည့်တော်တို့သည်သွား၍မြို့ထဲသို့ဝင်လျင်စကားတော်အတိုင်းတွေ့၍ပတ်သက်ခါပွဲကိုပြင်ဆင်ကြ၏ညဦးရန်အချိန်ရောက်မှတပည့်တော်တစ်ကြိမ်နှစ်ပါးတို့နှင့်အတူကြွလာတော်မူ၏စပွဲ၌လျှောင်း၍စားနေကြစဉ်တွင်ယေရှုကငါအမှန်ဆိုသည်ကားသင်တို့အဝင်ဖြစ်၍ငါနှင့်အတူစားသောသူတစ်စုံတစ်ယောက်သည်ငါကိုအံ့နှံ့လိမ့်မည်ဟုမိန့်တော်မူလျင်တပည့်တော်တို့သည်ဝမ်းနည်း၍အကျွန်ုပ်လောအကျွန်ုပ်လောဟုတယောက်နောက်တယောက်အသီးသီးမေးလျှောက်ကြ၏ကိုရောကလည်းတစ်ကြိမ်နှစ်ပါးအဝင်ဖြစ်၍ငါနှင့်အတူပကံတွင်၌တော်သူသည်ငါကိုအနှံလိုက်မည်ကျန်းစာလာသည့်အတိုင်းလူသားသည်သွားရမည်သို့တော်လည်းလူသားကိုအနှံတော်သူသည်အမင်္ဂလာရှိ၏ထိုသူသည်ဖွားမြင်ခြင်းကိုမခံရလျင်အနေသာ၍ကောင်းသည်ဟုမိန့်တော်မူ၏ထိုအခါစားလျက်နေကြစဉ်တွင်ယေရှုသည်မုန်းကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှမုံကိုဖဲ၍ဤမုံကငါဤကိုဖြစ်၏ယူ၍စားကြလောဟုမိန့်တော်မူလျက်တပည့်တော်တို့အားပေးတော်မူ၏ခွက်ကိုလည်းယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှသူတို့အားပေးတော်မူလျင်ထိုသူရှိသမျှတို့သည်တောက်ကြ၏ကိုရောကလည်းဤခွက်ကပဋိညင်တရားသည့်နှင့်ဆိုင်၍လူများအဖို့အလို့ငါတွန်းတော်ငါဤအသွေးဖြစ်၏ငါအမှန်ဆိုသည်ကားဤစပြည့်ရင်မျိုးအစ်စ်ကိုဘုရားသခင်နိုင်ငံတော်၌ငါမတော့မီနေတိုင်အောင်ယခုမှစ၍တဖန်ငါမတော့ရဟုမိန့်တော်မူ၏ထို့နောက်တခြင်းဆိုပြီးမှတန်လွင်တောင်သို့ထွက်သွားကြ၏ထိုအခါယေရှုကလည်းကျမ်းစာလာသည်ကားသူတိန်ကိုငါရိုက်တတ်၍သူတို့သည်ကွဲလွင်ရကြလိမ့်မည်ဟုရေးထားသည်နှင့်အညီယနေ့ညတွင်သင်တို့ရှိသမျှသည်ငါကြောင့်စိတ်ပြည့်ကြလိမ့်မည်သို့တော်လည်းငါသည်ထမြောက်ပြီးမှသင်တို့ရှိဂါလိလဲပြည်သို့သွားမည်ဟုမိန့်တော်မူသောပေတရုကဤသူရှိသမျှတို့သည်စိတ်ပြည့်ကြတော်လဲအကျွန်ုပ်သည်စိတ်မပြတ်ပါဟုလျှောက်လေ၏ယေရှုကလည်းငါအမှန်ဆိုသည်ကားယနေ့ညတွင်ပင်ချက်သည်နှစ်ချိန်မတွန်းမီသင်သည်သုံးချိန်မြောက်အောင်ငါကိုညင်းပယ်လိမ့်မည်ဟုမိန့်တော်မူလျင်ပေတရုက
ကိုရောနှစ်တကွတေးရတော်လဲအကျွန်ုပ်ဒီကိုရောကိုမငင်းမပယ်ပါဟုတာ၍ခိုင်ခန့်သောစကားနှင့်ရှောက်ပြန်၏ထိုသူပေါင်းတို့သည်လဲထိုနည်းတူရှောက်ကြ၏ထိုအခါဂေဒရှိမန်အရတ်တို့ရောက်ကြလျင်ကိုရောကငါဆုတောင်းစဉ်တွင်သင်တို့သည်ဤအရတ်၌ထိုင်နေကြလောဟုတပည့်တော်တို့အားမိန်တော်မူပြီးမှပေတရုယာကုပ်ယောဟန်တို့ကိုခေါ်သွား၍မိမောတွေ့ဝေခြင်းစိတ်ပူပန်ခြင်းတို့ရောက်တော်မူ၏တို့ခါငါသည်တေလောက်အောင်စိတ်နှလုံးအလွန်ညှိုးငယ်ခြင်းရှိ၏ဤရက်၌စောင့်နေကြလောဟုတပည့်တော်သုံးယောက်တို့အားမိန်တော်မူ၏ထိုမှအနေငယ်လွန်ပြန်လျင်မြေပေါ်မှပြတ်ဝဲ၍အိုအဖခမီးတော်ကိုတော်သည်အလုံးစုံတို့ကိုတတ်နိုင်တော်မူ၏ဤခွက်ကိုအကျွန်ုပ်မှလွှဲတော်မူပါသို့တော်လည်းအကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုတော်အလိုရှိသည့်အတိုင်းဖြစ်ပါစေတော်ဟု၍ထိုအချိန်၌ဤသည်မိမိနှင့်လွန်သွားနိုင်လျင်လွန်သွားပါမည်အကြောင်းဆုတောင်းတော်မူပြီးမှပြန်လာ၍တပည့်တော်တို့သည်အိပ်ပျော်လျက်နေကြသည်ကိုတွေ့တော်မူလျင်ရှိမုံတင်းသည်အိပ်ပျော်သလားတဏှာဤခန့်မြစောင့်နေခြင်းကမစွမ်းနိုင်သလားစုံစမ်းနှောက်ရှက်ခြင်းနှင့်ကင်းလွမြေအကြောင်းဆုတောင်းလျက်စောင့်နေကြလောစိတ်ဝိညာဉ်ကစေနာရှိ냐တော်လဲကိုမူကားအားနည်းသည်ဟုပေတရုအားမိန်တော်မူပြီးမှတဖန်သွား၍ရှေ့မွက်ဆိုသည်ဤသူဆုတောင်းတော်မူ၏ထို့နောက်တပည့်တော်တို့ရှိရာသို့ပြန်၍သူတို့သည်မျက်စိလေးလံသဖြင့်တဖန်အိပ်ပျော်လျက်နေကြသည်ကိုတွေ့တော်မူ၏သူတို့သည်အဘယ်သို့ရှောင်ရမည်ကိုမသိကြ။သုံးချိန်မြောက်အောင်သူတို့ရှိရာသို့ပြန်လာလျင်ယခုအိပ်ပျော်၍ငြိမ်ဝှက်စွာနေကြလော့။အမှုလွန်ပြီ။လူသားကိုစိုးသောသူတို့လည်းသို့အံ့နံ့ရသောအချိန်ရောက်လာပြီ။ထကြငါတို့သည်တွားကြကုန်အံ့။ငါ့ကိုအံ့နံ့သောသူသည်ရောက်လာပြီဟုမိန့်တော်မူ၏။ထို့သောမိန့်တော်မူစဉ်တွင်ပင်တပည့်တော်တစ်ချိန်နှစ်ပါးအဝင်ဖြစ်သောယုဒရှကာယုံနှင့်အတူယေဘရဟိတ်အကြီးကျမ်းပြုဆရာလူကြီးကဲများဆေလွတ်သောလူအစုဝေးပေါင်းတို့သည်ဒါနဲ့ဒုတ်များကိုကင်လျက်ချက်ချင်းလာကြ၏ကိုတော်ကိုအံ့နံသောသူကငါနန်းသောသူသည်ယေရှုပင်ဖြစ်၏သူကိုဖမ်း၍လုံခြုံစွာဆောင်းသွားကြဟုထိုသူတို့အားအမှတ်ပေးခဲ့သည့်အတိုင်းသူသည်ရောက်လျင်ကိုတော်ရင်သို့ချက်ချင်းချင်းကပ်၍အရှင်ဖျားအရှင်ဖျားဟုဆိုလျက်နန်းလေ၏ထိုသူတို့သည်လာ၍ကိုတော်ကိုဆွဲကင်ဖမ်းစည်းကြ၏အနား၌ရပ်နေသောသူတစ်ယောက်သည်ဓားကိုဆွဲထုတ်ပြီးလျင်ယေဘရဟိတ်မင်း၏ကျွန်းတစ်ယောက်ကိုခုတ်သဖြင့်နရွက်ပြတ်လေ၏ယေရှုကလည်းသင်တို့သည်တပြားကိုဖမ်းတကယ်တို့ငါကိုဖမ်းအံ့သောငါဓာနှင့်ဒုတ်များကိုလက်ဆွဲလျက်လာကြသည်တကားငါသည်ဗိမ္မာန်တော်၌နေ့တိုင်းဆုံးမဩဝါဒပေးလျက်သင်တို့အလယ်၌ရှိနေစဉ်အခါသင်တို့သည်ငါကိုမဖမ်းမစည်းကြဤအကြောင်းအရာကကျမ်းစာပြည့်စုံမည်အကြောင်းတည်းဟုထိုလူများကိုမိန့်တော်မူ၏ထိုအခါတပည့်တော်အပေါင်းတို့သည်ကိုယ်တော်ကိုစွန့်ပြစ်၍ပြေးကြ၏လူလင်တယောက်သည်စောင်းတထဲကိုသာဝတ်လျက်နောက်တော်သို့လိုက်သည်ဖြစ်၍မင်းလူလင်တို့သည်ထိုသူကိုဖမ်းဆီးကြ၏သူသည်လည်းဆောင်ကိုစွန့်၍အဝတ်မရှိဘဲလူလင်တို့လက်မှထွက်ပြေးလေ၏ထိုသူတို့သည်ယေရှုကိုယေဘရဟိတ်မင်းထံသို့ဆောင်သွားကြ၏ထိုမင်းထံ၌ယေဘရဟိတ်အကြီးလူကြီးကဲကျမ်းပြုဆရာအပေါင်းတို့သည်စီဝေးကြ၏ပေတရုသည်လည်းယေဘရဟိတ်မင်း၏အိမ်ဦးတွင်သို့တိုင်အောင်ကိုရောနှင့်ဝေးစွာလိုက်ပြီးလျှင်မင်းလူလင်တို့နှင့်အတူထိုင်၍မီးလှုံလေ၏ယေဘရဟိတ်အကြီးတို့နှင့်လှုပ်အရာရှိအပေါင်းတို့သည်ယေရှုကိုတတ်ရမည်အကြောင်းတက်တေကိုရှာတော်လဲမတွေ့ကြ။လူများတို့သည်မမှန်သောတက်တေကိုခံကြတော်လဲသူတို့ဤတက်တေခံချက်သည်မညီ။အချို့တို့သည်ထား၍ဤသူကလူတို့လက်ဖြင့်လှုပ်သောဤဗိမ္မာန်တော်ကိုငါဖြိုဖျက်၍လူတို့လက်ဖြင့်မလှုပ်သောဗိမ္မာန်တော်တစုကိုတီဆောက်မည်ဟုပြောဆိုသည်ကိုအကျွန်ုပ်တို့ကြားရပါပြီဟုတက်တေခံကြ၏။သို့တော်လဲသူတို့ဤတက်တေခံချက်သည်မညီ။ယေဘရဟိတ်မင်းသည်အလယ်၌မတ်တပ်ထား၍သင်သည်တခွန်းကိုမျှပြန်၍မပြောသလော။ဤသူတို့သည်အဘယ်သို့တက်တေခံသည်ဟုယေရှုကိုမေးလျင်ကိုရောသည်တခွန်းမျှပြန်ပြောတော်မူမူပဲတိတ်ဆိတ်စွာနေ၏တပန်ယေဘရဟိတ်မင်းကသင်သည်ခရစ်တော်သည်ဟုသောမင်္ဂလာရှိသောဘုရားသခင်၏သားတော်မှန်သလားဟုမေးပြန်လျင်ယေရှုကမှန်၏နောင်ကာလ၌လူသားသည်တကိုယ်တော်ဤလက်ရာဘက်၌ထိုင်လျက်မိုးတိမ်ကိုစီး၍ကြွလာသည်ကိုသင်တို့မြင်ရကြလက်တန်းဟုမိန့်တော်မူ၏ထိုအခါယေဘရဟိတ်မင်းသည်မိမိအဝတ်ကိုဆုပ်လျက်အဘယ်တက်တေကိုလိုသေးသနည်းဘုရားကိုလွန်ကျူး၍ပြောသောစကားကိုသင်တို့ကြားရပြီ။အဘယ်သို့ထင်မှတ်ကြသည်နည်းဟုမေးမြန်းလျင်ကိုရောသည်အသေးခံထိုက်ကြောင်းကိုထိုသူပေါင်းတို့သည်စီရင်ကြ၏။ထိုအခါအချို့တို့သည်ကိုရောကိုတတွေးနှင့်ထွေးကြ၏။မျက်နာတော်ကိုဖုံးပြီးလျင်လက်သီးနှင့်ထိုးလျက်ပရောဖက်ပြု၍ဟောတော်မူပါဟုဆိုကြ၏။မင်းလူလင်တို့သည်လည်းပါရောကိုလက်နှင့်ပုတ်ကြ၏။ပေတရုသည်အောက်မှအိမ်ဦး၌ရှိစဉ်ယေဘရဟိတ်မင်း၏အစေပါမိန်းမတစ်ယောက်သည်လာ၍ပေတရုသည်မီးလုံလျက်နေသည်ကိုမြင်သောအခါသူကိုစစ်စစ်ကြည့်၍သင်သည်လဲနာဇရက်မြို့သားယေရှုနှင့်ပေါင်းဖော်သောသူဖြစ်သည်ဟုဆိုလျင်ပေတရုကသ
တင်ပြောသောအရာကိုငါမသိနားမလဲဟုညင်ခုန်ပြီးမှအိမ်ဦးရှိသူထွက်တော်ကြက်တွန်လေ၏နောက်တဖန်အစေပါမိမသည်ပေထရုကိုမြင်လျင်အနား၌ရပ်နေသောသူတို့အားဤသူသည်ထိုသူတို့အဝင်ဖြစ်သည်ဟုဆိုသောပေထရုသည်တဖန်ညင်ခုန်ပြန်၏ထိုနောက်များမကြာအနား၌ရပ်နေသောသူတို့ကအကယ်စင်စစ်တင်သည်ထိုသူတို့အဝင်ဖြစ်၏တင်သည်ဂါလိလဲလူဖြစ်၏တင့်စကားလဲတူ၏ဟုပေထရုကိုဆိုကြလျင်ပေထရုကသင်တို့ပြောသောသူကိုငါမသိဟုဒိဋ္ဌံပြု၍ကြိမ်ဆိုသည်နောက်တဖန်ကြက်တွန်လေ၏ယေရှုကကြက်သည်နှစ်ကြိမ်မတွန်းမီသင်သည်သုံးကြိမ်မြောက်အောင်ငါ့ကိုညှင်းပယ်လိမ့်မည်ဟုမိန့်တော်မူသောစကားကိုပေထရုသည်တတိယသဖြင့်ခေါင်းကိုချုံ၍ငိုကြွေးလေ၏ခန်းကြီး15နနက်အချိန်တွင်ယေဘရဟိတ်ကြီးတို့သည်မဆိုင်မလင့်ပဲလူကြီးကဲကြံပြုစရာလွတ်အရာရှိပေါင်းတို့နှင့်တိုင်ပင်ချင်းကိုပြု၍ယေရှုကိုချီနှောင်ပြီးလျှင်ပိလက်မင်းထံသို့ဆောင်သွား၍အပ်လိုက်ကြ၏ပိလက်မင်းကသင်သည်ယူဒရှင်ပြန်မှန်သလားဟုကိုတော်ကိုမေးလျှင်မင်းကြီးမေးသည့်အတိုင်းမှန်သည်ဟုမိန့်တော်မူ၏ယေဘရဟိတ်ကြီးတို့သည်များစွာသောအပြစ်ကိုတင်ကြ၏တဖန်ပိလက်မင်းကသင်သည်တခွန်းကိုမျှပြန်၍မပြောသလောသင်တစ်ဖက်၌အဘယ်များလောက်တက်တည်ခံကြသည်ကိုကြည်ပါလောဟုမေးမြန်းပြောဆိုတော်လဲစကားတခွန်းကိုမျှပြန်တော်မူသည်ကိုပိလက်မင်းသည်အံ့ဩလေ၏ထိုပွဲ၌မြို့ဝန်မင်းသည်အကျဉ်းထားသောသူတို့တွင်လူများတောင်းသောသူတစ်ယောက်ကိုလွတ်တတ်၏ထိုအခါပုန်ကန်၍လူအသက်ကိုတတ်သောအပြစ်သင့်သောဗာရဘအမည်ရှိသောသူတစ်ယောက်သည်ပုန်ကန်သောအပေါင်းဖော်တို့နှင့်တကွအကျဉ်းခံလျက်ရှိ၏လူပေါင်းတို့သည်မိမိတို့အားပြုမြဲပြုပါမည်အကြောင်းအော်ဟစ်၍တောင်းပန်သောအခါပိလက်မင်းကသင်တို့သည်ယူဒရှင်ပြန်ကိုလွတ်စေခြင်းသလားဟုပြန်၍မေး၏အဘဲကြောင့်ဤသို့မေးသည်ဟုမူကားယေဘရဟိတ်ကြီးတို့သည်မနာလိုသောစိတ်နှင့်ယေရှုကိုအံ့နံကြောင်းကိုသိ၏ပိလက်မင်းသည်ယေရှုကိုမလွတ်ဗာရဘကိုလွတ်စေခြင်းကယေဘရဟိတ်ကြီးတို့သည်လူစုအဝေးကိုနှိုးဆော်ကြ၏တဖန်ပိလက်မင်းကယူဒရှင်ပြန်ဟုသင်တို့ခေါ်ဝေါ်သောသူကိုအဘယ်သို့ပြုရမည်နည်းဟုမေးပြန်တော့ထိုသူပေါင်းတို့ကသူ့ကိုလက်ဝါးကတ်တိုင်မှာရိုက်ထားပါဟုဟစ်ကြ၏ပိလက်မင်းကလည်းအဘဲကြောင့်နည်းအဘယ်အပြစ်ကိုပြုပြီသည်နည်းဟုမေးလျင်ထိုသူကိုလက်ဝါးကတ်တိုင်မှာရိုက်ထားပါဟုလူများတို့သည်တား၍ဟစ်ကြ၏ပိလက်မင်းသည်လည်းလူများတို့၏စိတ်ကိုပြေစေခြင်းကအလိုရှိ၍ဗာရဘတ်ကိုသူတို့အားလွတ်လေ၏ယေရှုကိုကရိုက်ပြီးလျင်လက်ဝါးကတ်တိုင်မှာတတ်စေခြင်းကအပ်လိုက်လေ၏ထိုအခါစစ်တရေတို့သည်ကိုရောကိုပြဲတော်ရီယုံသည်ဟုသောအိမ်တော်ဦးအတွင်းသို့ဆောင်သွား၍စစ်တရေတစ်ထပ်လုံးကိုစုယုံစီပြီးမှကိုရောအားနီမောင်းသောအဝတ်ကိုဝတ်စေ၍စူးပင်နှင့်ရက်သောဥယျာဉ်ကိုတင်ပြီးလျင်ယူဒရှင်ပြန်ကိုရောသည်မင်္ဂလာရှိစေသတည်းဟုကောင်းကြီးစကားကိုပြောကြ၏ခေါင်းတော်ကိုကျူလုံးနှင့်ရိုက်ချင်းတတွေးနှင့်ထွေးချင်းရှေ့တော်မှဒူးထောက်၍ပြတ်ဝတ်ချင်းကိုလည်းပြုကြ၏ထိုသို့ကိုရောကိုပြဲ့ရဲပြုသည့်နောက်နီမောင်းသောအဝတ်ကိုချွတ်၍အဝတ်တော်ကိုဝတ်ပြန်စီပြီးလျင်လက်ဝါးကတ်တိုင်မှာရိုက်ထားခြင်းကထုတ်သွားကြ၏အာလီဇန်ဒုနှင့်ရူဖူဤအဘရှိမုံအမည်ရှိသောကုရိနေပြည်သားတစ်ယောက်သည်တောရွာမှလာ၍လမ်း၌သွားသည်ကိုထိုသူတို့သည်တွေ့လျင်အနိုင်ပြု၍လက်ဝါးကတ်တိုင်တော်ကိုထမ်းစေကြ၏ဥကောင်းကုံအယက်ဟုဆိုလိုသောဂောလဂောဒအယက်သို့ကိုရောကိုဆောင်သွားပြီးမှမူရန်နှင့်ရောသောစပြည့်ရီကိုကိုရောအားတောက်ဆိုင်သောငှာပေးလျင်မခံဘဲနေတော်မူ၏လဝကတိုင်မှာရိုက်ထားပြီးလျင်အဝတ်တော်ကိုစာရည်ရန်ချ၍အသီးသီးတို့အားဝေဖန်ကြ၏ကိုရောကိုလဝကတိုင်မှာရိုက်ကြသောအချိန်ကနက်နက်တစ်ချက်တည်းအချိန်ဖြစ်သည်အပြစ်ဖော်ပြသောကပီးလိပ်စာချက်ဟုမူကားယူဒရှင်ပြန်ဟုရေးထားသည်ကိုရောနှင့်တကွတပြားနှစ်ယောက်တို့ကိုလက်ရော်ဘဲ၌တစ်ယောက်လက်ဝဲရော်ဘဲ၌တစ်ယောက်လဝကတိုင်မှာရိုက်ထားကြ၏ထို့သောမတရားသောသူတို့နှင့်ရေတွက်ဝင်ခြင်းတို့ရောက်သည်ဟုဆိုသောစံစာချက်သည်ပြည့်စုံခြင်းတို့ရောက်သည်လမ်းမှာသွာလာသောသူတို့ကလည်းဟဲ့ဗိမ္မာန်တော်ကိုဖြိုဖျက်၍သုံးရက်အတွင်းတွင်တိဆောက်ပြန်သောသူကိုကိုကိုကဲတင်လော့လက်ဝါးကတိုင်မှဆင်းလော့ဟုမိမိတို့ခေါင်းကိုညှိ့၍ကဲ့ရဲ့သောစကားနှင့်ပြောဆိုကြ၏ထိုနည်းတူယေဘရဟိတ်အကြီးကျမ်းပြုစရာတို့ကဤသူသည်သူတို့ဘားတို့ကိုကဲတင်တတ်၏ကိုကိုမကဲတင်နိုင်ပါတကားငါတို့မြင်၍ယုံကြည်စေခြင်းကဣသရေလရှင်ပြန်သည်ဟုသောခရစ်တော်သည်လက်ဝါးကတိုင်မှယခုဆင်းပါလေစေဟုအချင်းချင်းပြည့်ရဲ့ပြု၍ပြောဆိုကြ၏ကိုယ်တော်နှင့်တကွလက်ဝါးကတ်တိုင်မှရိုက်ထားသောသူတို့သည်လည်းကဲ့ရဲ့ပြစ်တင်ကြ၏။မွန်းတဲ့အချိန်မှစ၍သုံးချက်တည်းအချိန်တိုင်အောင်မြေတပြင်လုံး၌မှောင်မိုက်အတိဖြစ်လေ၏။သုံးချက်တည်းအချိန်၌ယေရှုက
အေလိအေလိလမရှာဘခာတနိဟုကြီးသောအတန်နှင့်ကြွေးကြော်တော်မူ၏အ내ကအကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘဲကြောင့်အကျွန်ုပ်ကိုစွန့်ပစ်တော်မူသည်နိဟုဆိုလိုသည်အနား၌ရပ်နေသောသူအချို့တို့သည်ကြားလျင်ဤသူသည်အေလိယကိုခေါ်သည်ဟုဆိုကြ၏လူတစ်ယောက်သည်ပြေး၍ရင်မိုတထွေးကိုပုံးရင်နှင့်ပြည့်စေပြီးလျင်ကျူလုံးဖျား၌တက်၍ကိုတော်အားတောက်ဆိုင်သောငါပေးလျက်ရှိစေတော့အေလိယသည်သူ့ကိုချယူခြင်းကလာမည်မလာမည်ကိုကြည့်ကြကုန်အံ့ဟုဆို၏ယေရှုသည်ကြီးသောအသံနှင့်ကြွေးကြော်၍အသက်ချုပ်တော်မူ၏ထိုအခါဗိမာန်တော်၏ဂလကာသည်အထက်စွန်းမှအောက်စွန်းတိုင်အောင်ဆုပ်ကွဲလေ၏ထိုသို့ကြွေးကြော်၍အသက်ချုပ်တော်မူကြောင်းကိုရှေ့တော်၌ရပ်နေသောတပ်မှုသည်မြင်လျင်စင်စစ်ဤသူသည်ဖျားသခင်၏သားတော်မှန်ပေ၏ဟုဆို၏မိမအချို့တို့သည်လည်းထိုရက်၌အဝေးကကြည့်ရှု၍နေကြ၏ထိုမိမတို့တွင်ကိုရောသည်ဂါလိလဲပြည်မှရှိတော်မူစဉ်နောက်တော်သို့အလုတ်ကြွေးလိုက်သောမဂဒါလမာရိယာကုပ်ငယ်နှင့်ယောသေ၏အမိဖြစ်သောမာရိနှင့်ရှာလုံတို့မှဆ၍နောက်တော်၌ယေရုရှလင်မြို့သို့လိုက်လာသောအခြားမိမများလည်းပါကြသည်ထိုနေ့ကအဖိနေ့သည်ဟုသောပရကုနေ့ဖြစ်သောကြောင့်ညအချိန်ရောက်မှအတိရရှိသောလှုပ်အရာရှိအရိမသဲမြို့သားယောသတ်သည်ဖျားသခင်၏နိုင်ငံတော်ကိုမျှော်လင့်တော်သူဖြစ်သည်နှင့်ပိလက်မင်းထံသို့ရဲရင်စွာဝင်၍ယေရှု၏အလောင်းတော်ကိုတောင်းလေ၏ယေရှုသည်ယခုပင်သေဒီကိုပိလက်မင်းသည်အံ့ဩခြင်းရှိသဖြင့်တတ်မှုကိုခေါ်၍သေဒီကကြာပြီလောဟုမေး၏သေချောင်းကိုတတ်မှုစကားဖြင့်သိလျင်အလောင်းတော်ကိုယောသတ်အားအပ်ပေ၏ယောသတ်သည်ကိုရောကိုချ၍မိမိဝယ်ခဲ့သောပိတ်ချောနှင့်ပတ်ရပြီးလျင်ကြောက်ထွင်းသောတင်းချိုင်းတွင်းထဲမှထား၍တွင်း၌ကြောက်ကိုလှိမ့်လန်ထားလေ၏မဂဒါလမာရိယောသေ၏အမိဖြစ်သောမာရိတို့သည်အလောင်းတော်ထားရအရက်ကိုကြည့်ရှုကြ၏ခန်းကြီး16ဥပုံနေလုံမှမဂဒါလမာရိယာကုပ်၏အမိဖြစ်သောမာရိနှင့်ရှာလုံတို့သည်တွား၍အလောင်းတော်ကိုလိမ့်ချင်းကနန္ဒာမျိုးကိုဝယ်ပြီးလျှင်ခုနှစ်ရက်တွင်ပထမနေ့ရက်နနက်စောစောနေထွက်သောအချိန်၌သင်္ချိုင်းတော်သို့တွားကြ၏ထိုမိမတို့ကတွင်းဝ၌ပိတ်သောကြောက်ကိုအဘယ်သူလှိမ့်လန်၍ပေးမည်နည်းဟုအချင်းချင်းပြောဆိုပြီးမှကြည့်ရှုလျှင်ထိုကြောက်သည်လှိမ့်လန်လျက်ရှိသည်ကိုမြင်ကြ၏ထိုကြောက်ကအလွန်ကြီးသောကြောက်ဖြစ်သည်မိမတို့သည်တွင်းထဲသို့ဝင်ကြပြီးလျှင်လူလင်တယောက်သည်ဖြူစင်ရှည်လျသောအင်ကြီးကိုဝစ်လျက်လက်ရဘဲ၌ထိုင်သည်ကိုမြင်၍ထိတ်လန့်မိန်မောခြင်းသို့ရောက်ကြ၏ထိုသူကလည်းထိတ်လန့်မိန်မောခြင်းမရှိကြနှင့်လက်ဝါးကတိုင်မှတတ်သောနာဇရက်မြို့သားယေရှုကိုသင်တို့ရှာကြ၏ထိုသူသည်ထားမြောက်တော်မူ၏ဤအရ၌မရှိအလောင်းတော်ထားရအရက်ကိုကြည့်ကြလော့သင်တို့ရှိဂါလိလဲပြည်သို့ကြွတော်မူကြောင်းကိုပေတရုမှဆ၍တပည့်တော်တို့အားသွား၍ပြောကြလော့အထက်ကမိန်တော်မူသည့်အတိုင်းထိုပြည်၌သင်တို့သည်ကိုယ်တော်ကိုတွေ့မြင်ရကြလိမ့်မည်ဟုပြောဆို၏ထိုမိမတို့သည်လည်းသင်ချိုင်းတော်မှထွက်၍တုန်လှုပ်လျက်မိမောတွေ့ဝေလျက်ပြေးကြ၏ကြောက်လန့်သောကြောင့်အဘယ်သူတို့မှမပြောမဆိုကြကိုတော်သည်ခုနှစ်ရက်တွင်ပထမနေ့ရက်စောစောအချိန်၌ထမြောက်ပြီးမှအထက်ကနတ်ဆိုးခုနှစ်ယောက်ကိုနှင်ထုတ်တော်မူသောမဂဒါလမာရိအားရှေးဥစွာကိုကိုပြတော်မူ၏မာရိလည်းသွား၍ကိုတော်နှင့်ပေါင်းဖော်သောသူတို့သည်ညီးတွားငိုကြွေးလျက်နေကြစဉ်တွင်သူတို့အားထိုသတင်းကိုကြားပြောလေ၏ကိုတော်သည်အသက်ရှင်တော်မူသည်ကို၎င်းမာရိသည်ကိုတော်ကိုမြင်ရသည်ကို၎င်းသူတို့သည်ကြားလျင်မယုံကြထိုနောက်တပည့်တော်နှစ်ယောက်တို့သည်တောရွာသို့သွားစဉ်တွင်ကိုတော်သည်ခြားနားသောအယောင်ကိုဆောင်လျက်ကိုကိုပြတော်မူ၏သူတို့သည်ပြန်လာ၍ခြားသောတပည့်တော်တို့အားထိုသတင်းကိုကြားပြောတော်လဲမယုံဘဲနေကြ၏ထိုနောက်တစ်ကြိမ်တစ်ပတ်သောသူတို့သည်ဇပွဲ၌လျှောင်းကြစဉ်တွင်ကိုတော်ကိုပြတော်မူ၍ထားမြောက်လျက်ရှိသောကိုယ်တော်ကိုမြင်သောသူတို့ဤစကားကိုမယုံသောကြောင့်သူတို့မယုံတတ်သောစိတ်ခိုင်မာသောစိတ်ကိုဆုံးမ၍အပြစ်တင်တော်မူပြီးမှသင်တို့သည်လောကီနိုင်ငံအရရရှိသမျှသို့သွား၍ဝိနည်းတတ္တဝအပေါင်းတို့အားဧဝံဂေလိတရားကိုဟောကြလော။ယုံကြည်၍ဗတ္တိဇံကိုခံသောသူသည်ကယ်တင်တော်မူခြင်းသို့ရောက်လက်တန့်။မယုံကြည်သောသူမူကားအပြစ်စီရင်ခြင်းကိုခံရလက်တန့်။ယုံကြည်သောသူတို့၌ဖြစ်အံ့သောနမိတ်လက္ခဏာဟူမူကားငါ၏နာမကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ကြလက်တန့်ထူးခြားသောဘာသာစကားမျိုးတို့ကိုပြောကြလက်တန့်မွေတို့ကိုဖန်းကင်ကြလက်တန့်သေစေတတ်သောအစိတ်တောက်ကိုတောက်စားလျင်ဘေးဥပန်းနှင့်ကင်းလွတ်ကြလက်တန့်မကြမ်းမမာသောသူတို့အပေါ်မှာလက်ကိုတင်၍ချမ်းသာပေးကြလက်တန့်ဟုမိန့်တော်မူ၏ထိုသို့သခင်ဖျားသည်တပည့်တော်တို့အားမိန့်တော်မူပြီးမှ
ကောင်းကင်ဘုံသို့ဆောင်းယူခြင်းကိုခံတော်မူ၍ဘုရားသခင်၏လက်ရာတော်ဘက်၌ထိုင်နေတော်မူ၏။တပည့်တော်တို့သည်လည်းထွက်သွား၍သခင်ဘုရားသည်မားစားတော်မူသည်နှင့်၎င်းသူတို့၌ဖြစ်သောနမိတ်လက္ခဏာအဖျင်နှုတ်ကပတ်တရားတော်ကိုတည်စေတော်မူသည်နှင့်၎င်းခတ်သိမ်းသောအရတ်တို့၌တရားဟောကြ၏။